အားလုံးပဲမင်္ဂလာပါပြီးခဲ့တဲ့နှစ်တရာဆိုလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးဖေဖော်ဝါရီတရနေ့ဆိုလို့ရှိရင်အားလုံးကပူဆွေးတော့ကတွေနဲ့အတူကျွန်တော်တို့ဟာကြုံနေရတဲ့အချိန်ဖြစ်ပါတယ်နော်ပြီးခဲ့တဲ့ကျွန်တော်တို့ဖေဖော်ဝါရီတရနေ့ရဆိုလို့ရှိရင်ကျွန်တော်တို့မြန်မာပြည်သူပြည်သားတွေတော်တော်များများဆိုလို့ရှိရင်ဖေဖော်ဝါရီတရနေ့မှာခေါင်းမဖို့ရဲလောက်အောင်ကိုနေတော်တော်လေးကိုဝမ်းဝဲမှုပူဆွေးမှုတော့ကတွေနဲ့အတူကြုံရပါတယ်ဒါပေမဲ့ပြီးခဲ့တဲ့ဖေဖော်ဝါရီလ1နဲ့ကျွန်တော်တို့အခု2022ဖေဖော်ဝါရီလ1နဲ့ဘာကွာသွားလဲဆိုလို့ရှိရင်အခု2021ဒါဖေဖော်ဝါရီလတရနေ့မှာဆိုလို့ရှိရင်ပြည်သူလူထုကရင်ခော့ခေါင်းမော်စွာနဲ့အကြမ်းဖက်စစ်ကောင်စီကိုချုပ်ကန့်ထားလိုက်ပြီပေါ့နော်အဲ့တော့ပြည်သူလူထုကအကြမ်းဖက်စစ်ကောင်စီကိုအနိုင်ပြန်ရသွားတယ်ဘလို့ပြန်ရသွားတယ်လဲနော်ပြည်တွင်းအဆင့်မှာလည်းအကြမ်းဖက်စစ်ကောင်စီကိုချုပ်ကန့်ထားလိုက်တယ်အပြည်ပြင်းစစ်မှာဆိုလို့ရှိရင်အကြမ်းဖက်စစ်ကောင်စီတွေဒီမြေပြင်မှာလုံးဝလှုပ်လို့မရတဲ့အနေအထားအဆင့်ထိအောင်ကိုဒါပြည်သူလူထုကအကြမ်းဖက်စစ်ကောင်စီကိုချုပ်ကန့်ထားနိုင်တဲ့အဆင့်ထိကိုရောက်တယ်။နောက်အာဆီယံအဆင့်မှာဆိုလို့ရှိရင်လည်းအကြမ်းဖက်စစ်ကောင်စီကိုချုပ်ကန့်ထားနိုင်တယ်။အခုနောက်တဲ့တဆင့်ကတော့ကြီးကြီးမားမားပဲကမ္ဘာအဆင့်ပေါ့နော်။ကမ္ဘာအဆင့်နေနဲ့အကြမ်းဖက်စစ်ကောင်စီကိုဒါကျွန်တော်တို့ပြည်သူလူထုအားလုံးကချုပ်ကန့်ထားနိုင်ပါပြီ။အဲ့တော့ okay သတင်းတွေကတော့မင်းညကလေးကတော့တက်လာတဲ့သတင်းတွေရှိတယ်။အားရစရာကောင်းတဲ့သတင်းတွေရှိတယ်။အားရစရာကောင်းတဲ့သတင်းတွေကတော့မာရီလဲဘယ်အချက်လက်တွေလဲ။အဲ့တော့အချမ်းပတ်စစ်ကောင်စီနဲ့ပတ်သက်ပြီး supporting ပေးနေတဲ့ထောက်တိုင်တွေကိုဒါအမေရိကန်ကနေပြီးတော့မှလုံးဝဖြိုချလိုက်ပြီဆိုတော့ဒါစပြီးတော့မှပွဲဥထွက်ပြောပါမယ်။နော်။အဲ့တော့အချမ်းပတ်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှပွဲဥထွက်ကထောက်တိုင်အဓိကထောက်တိုင်တွေပေါ့နော်။အဓိကထောက်တိုင်တွေကိုဒါကျွန်တော်တို့ဖြူချနိုင်ခဲ့ပါပြီစစ်အာဏာသိမ်းမှုအောက်မှာဒီအာဏာသိမ်းမှုအောက်မှာနေထိုင်နေရတဲ့မြန်မာပြည်သူပြည်သားတွေကိုမိမထားပါဘူးဆိုပြီးတော့မှအမေရိကန်မှာရှိနေတဲ့တမရဂျူပိုင်တန်ကနေပြီးတော့မှပြောဆိုလိုက်ပါတယ်ကဲအဲ့ဒီတော့ဂျူပိုင်တန်ကမြန်မာနိုင်ငံအရေးမှာတကယ်ကိုပါနေတယ်တကယ်ကိုပါဝင်နေတဲ့ပုဂ္ဂိုလ်တယောက်ဖြစ်နေတယ်ဆိုတော့ကျွန်တော်တို့ဒါသုံးသပ်လို့ရပြီဒီမိုကရေစီပြန်မသွားလို့ရှင်တော့စစ်တပ်နဲ့နောက်လိုက်တွေကိုပြင်းပြင်းထန်ထန်တန်ခတ်အရေးယူသွားမှာဖြစ်ပါတယ်အဲ့တော့ဒီလိုပြောလို့အမေရိကန်ကမြန်မာအရေးကိုဝင်ပါနေရလားဆိုတော့ဟာကိုကျွန်တော်ကကြည့်လိုက်โอเคတချို့ကတော့ဟာတာပြောတာပေါ့အကြမ်းမဆစ်ကောင်စီနဲ့အမေရိကန်ကပါတယ်ဆိုတော့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တချို့ကတော့ဟာတာတွေပြောတယ်ဟောတချို့ကရီးစရာတွေပြောတယ်ဒါပေမဲ့ရီးစရာတွေပြောနေတဲ့ပုံကိုယ်တွေဒီနေ့ဒီချိန်ဒီရီးနေတယ်မြန်မာနိုင်ငံရေးအကြောင်းကိုပြောလို့ရှိရင်ရီးနေတဲ့ပုံကိုယ်တွေဒီအင်မတန်ရှက်ဖို့ကောင်းပါတယ်နော်အင်မတန်ရှက်ဖို့ကောင်းပါတယ်မြန်မာနိုင်ငံဖွံ့ဖြိုးတိုးတက်ရေးအတွက်ကိုရည်နေတဲ့ပုံကိုယ်တွေဟတ်တိုက်နေတဲ့ပုံကိုယ်တွေအယွန်ဆုံးသောပုံကိုယ်တွေကတော့မြန်မာနိုင်ငံရေးအကြောင်းပြောလိုက်ပြီးဆိုလို့ရှိရင်ရည်ကြတဲ့ပုံကိုယ်တွေအင်ပတန်ယွန်စရာကောင်းပါတယ်ကိုမြန်မာနိုင်ငံရေးအကြောင်းပြောတာနိသူများနိုင်ငံရေးအကြောင်းပြောနေတာမဟုတ်ဘူးကိုပြည်ရင်းအကြောင်းပြောနေတာလေကိုပြည်သူလူထုအကြောင်းပြောနေတာလေကိုတိုင်းသူတိုင်းသားတွေရဲ့အကြောင်းပြောနေတာနိအဲ့လိုမျိုးကိုပြည်သူလူထုအကြောင်းပြောပြီးဆိုလို့ရှိရင်အရှက်မရှိနဲ့ရည်ကြတဲ့ပုံကိုယ်ကြီးအင်မတန်အောင်ပုတ်ကောင်းတယ်အဲ့ဒါကအဲ့လိုမျိုးပုံကိုယ်ကြီးကဘာလဲဆိုလို့ရှိရင်အုံနောက်မပြည့်ဘူးလို့ပြောလို့ရတယ်နော်အုံနောက်မပြည့်ဘူးဆံမပြည့်ဘူးပေါ့ကျွန်တော်ပြောချင်တာအေးအဲ့သူတို့လာကြီးကြတယ် live လေးလွှင့်လိုက်ပြီဆိုလို့ရှိရင်မြန်မာနိုင်ငံရေးအကြောင်းပြောလိုက်ပြီမြန်မာပြည်သူလူထုအကြောင်းပြောလိုက်ပြီဆိုတော့တချို့ကဟားတိုက်ရင်မောချင်းနေတဲ့သူလာကြတယ်အဲ့လိုမျိုးပုံကိုယ်ကြီးကဘယ်တော့မှဆံမပြည့်ဘူးဘယ်တော့မှဆံမပြည့်ဘူးနော်ဘယ်တော့မှဆံမပြည့်ဘူးokay အဲ့တော့ပြောမယ်ဟုတ်ပြီကျွန်တော်ရဲ့ live ကခင်ဗျားတို့စိတ်သဘောထားမတူညီတဲ့ပုံကိုယ်တွေကဝင်မလာနဲ့နော်ဒါအကျိုးတင်ပြောပြတာလားခင်ဗျားတို့ကိုဒီလိုက်ထဲမှာဝင်ကြည့်ပါလို့ကျွန်တော်ကဖိတ်ခေါ်ထားတာမဟုတ်ဘူးဟုတ်ပြီလားစိတ်သဘောထားချင်းမတူညီတဲ့ပုံကိုယ်တွေခင်ဗျားတို့နဲ့အမြင်ချင်းမတူတဲ့ပုံကိုယ်တွေဒီလိုက်ထဲကိုဝင်မလာနဲ့ခင်ဗျားတို့ဝင်လာပြီး comment လာမှတ်နဲ့ဆိုကြပါခင်ဗျားတို့အဆင်မရှိဘူးဘာကြောင့်လဲတေးလားခင်ဗျားတို့ ਨੇ အတိုင်းဝမ်းမတူဟုတ်ပြီလားအတိုင်းဝမ်းမတူဘူးအဆင့်တားမတူဘူးညံရည်ညံလွာခြင်းလည်းမတူဘူးယက်တိကြခြင်းလည်းမတူဘူးလူနေမှုအဆင့်တားလည်းမတူဘူးကွာစိတ်နဲ့စိတ်တဘောထားကစားကွာတယ်အဲ့တော့ခင်ဗျားတို့ဒီ live ထဲမှာ comment လာမှတ်နေဆိုကြတော့တချို့တော့တချို့တော့သူတွေမြန်မာနိုင်ငံရဲ့အကြောင်းနဲ့ပတ်သက်ပြီးတော့မှ jealous လုပ်ပြီးတော့ comment လာမှတ်တဲ့ပုံကိုယ်တွေခင်ဗျားတို့အဆင့်တားနေကြမရှိတဲ့ပုံကိုယ်တွေဘာကြောင့်လဲသိလားမြန်မာနိုင်ငံရေးအကြောင်းပြောတာကိုခင်ဗျားတို့က jealous လားလို့ jealous လားလို့နော်ဟုတ်ပြီလားပြီးတော့မြန်မာနိုင်ငံရေးအခြေအနေကိုခင်ဗျားတို့ကောင်းကောင်းမသိကြဘူး
မတိကြမတိတာလားမတိခြင်းရောင်ဆောင်တာလားဆိုရှင်မတိခြင်းရောင်ဆောင်တာပဲအကြမ်းမဆင်ကောင်းစီနဲ့ပူပေါင်းပြီးတော့မှဒီနေ့ဒီချိန်အထိကိုခင်ဗျားတို့တွေဒီဘာတွေဘယ်လိုမျိုးဘက်ကိုအာယုံရောက်တယ်လဲဆိုလို့ရှင်အကြမ်းဖတ်မယ်မြန်မာနိုင်ငံကိုစိတ်ဆင်းရအောင်ထားမယ်မြန်မာပြည်သူလူထုကိုစိတ်ဆင်းရအောင်ထားဒါတွေနဲ့ပဲခင်ဗျားတို့ကဖြတ်တန်းနေရအဲ့တော့စေအာနာတိမ်မှုအောက်မှာပေါ့နော်နေထိုင်နေရတဲ့မြန်မာပြည်သူပြည်သားတွေအားလုံးကိုအမေရိကန်သမ္မတကမမေ့ထားဘူး။နောက်ဒီမိုကရေစီပြန်မသွားလို့ရှိရင်စစ်တပ်နဲ့နောက်လိုက်တွေကိုတန်ခတ်အရေးမယ်။ပြောပြီးသားဒီမိုကရေစီပြန်မသွားလို့ရှိရင်စစ်တပ်နဲ့နောက်လိုက်တွေကိုတန်ခတ်အရေးယူမယ်။ပို့ပြီးတော့မှပေါ့နော်။ပို့ပြီးတော့မှဒါပြောပြတာပေါ့။အဲ့တော့စစ်တပ်နဲ့နောက်လိုက်တွေဟာဆိုလို့ရှိရင်ဒီမိုကရေစီပြန်မသွားလို့ရှိရင်တန်ခတ်အရေးယူမယ်စစ်တပ်နဲ့နောက်လိုက်တွေဒီမိုကရေစီကိုပြန်မသွားလို့ရှိရင်ဒီမိုကရေစီကိုပြန်မသွားလို့ရှိရင်အရေးယူမယ်ကဲအကြမ်းစစ်ကောင်စီရဲ့ဒေါက်တိုင်တွေကိုဖြိုချလိုက်တဲ့ဟာကိုအကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ပုံကိုယ်တွေကဒီနေ့ဒီချိန်ကြီးမသိသေးဘူးအကြမ်းစစ်ကောင်စီမှာတော့မိရစ်တောက်လောင်မြိုက်ဘာလို့လို့ဘာကံမှမသိနော်ညတော့အိမ်မပြောတဲ့အစင်တွေရောက်နေပြီသူတို့တွေကသူတို့ရဲ့အဘသူတို့ညှို့မှန်းထားတဲ့အဘနဲ့ပတ်သက်ပြီးအခြေအနေကိုသူတို့မသိဘူးကျွန်တော်ရဲ့ line ကိုအောက်မှာသူတို့ကဂျန်လက်စနာရေးကြတယ်မင်းအောင် line ဘလို့အခြေအနေရောက်နေပြီလဲဆိုတာမင်းတို့အဘဘလို့အခြေအနေရောက်နေပြီလဲဆိုတော့သွားမေးလိုက်အဘအခြေအနေဘလို့လဲအစင်ပြေးရလားအဘမရောက် line ဆိုရင်အဘတို့အခြေအနေဘလို့လဲမင်းတို့သွားမေးငါရဲ့ live ရဲ့အောက်မှာ comment လာမပေးနဲ့ငါရဲ့ live အောက်မှာမင်းတို့ငါ့ကို comment လာပေးစရာကြောင်းဘာမှမရှိဘူးမင်းတို့ရဲ့ main online မင်းတို့ကိုးကွယ်နေတဲ့ main online စိုးဝင်ပြီးတယ်ဘယ်အခြေအနေရောက်နေပြီလဲဆိုတာကိုမင်းတို့သွားပြီးတော့မှဖုန်းဆက်မိကြပါအဖအဆင်ပြေရလားအဖဘယ်လိုတွေဖြစ်နေပြီလဲစစ်တပ်နဲ့နောက်လိုက်ဒီကိုဒီမိုကရေစီပြန်မသွားရင်အရေးယူမယ်ကဲကျန်တဲ့အပိုင်းကိုကျွန်တော်ဆက်မပြောသေးဘူးစစ်ကောင်စီကခန့်လိုက်တဲ့တရားသူကြီးချုပ်ရှိပါတယ်စစ်ကောင်စီကခန့်လိုက်တဲ့တရားသူကြီးချုပ်ရှိတယ်စစ်ကောင်စီကခန့်လိုက်တဲ့တရားသူကြီးချုပ်ကရှေ့နေချုပ်တီတာဦးလို့ခေါ်ပါတယ်ရှေ့နေချုပ်တီတာဦးဆိုတာကဒါကျွန်တော်တို့ဒီ ICJ case တုန်းကအမေစုနဲ့အနောက်ကနေလိုက်သွားတဲ့အမျိုးသမီးတယောက်ဖြစ်တယ်နော်ဒါပေါ်လင်အောင်ပြောပြတာပါအဲ့ဒီအမျိုးသမီးကနောက်ကျောဓာတ်နဲ့ထူသွားတဲ့ရှေ့နေချုပ်ဖြစ်ပါတယ်နော်အကြမ်းစစ်ကောင်စီနဲ့ဘလို့အယောအစားတွေလုပ်လိုက်လဲတော့မသိဘူးဒီအမျိုးသမီးကအခုဆိုလို့ရှိရင်အမေရိကန်ရဲ့ပိတ်ဆို့အရေးယူတဲ့အထက်မှာပါလာပါတယ်ရှေ့နေချုပ်တီတာဦးရှေ့နေချုပ်တီတာဦးဆိုတာမသိလို့ရှိရင်မှတ်ထားပါ ICJ ကိစ္စတုန်းကအမေစုတို့နဲ့နောက်ကနေလိုက်သွားတဲ့အမျိုးသမီးတယောက်ဖြစ်ပါတယ်ပြောရမယ်ဆိုလို့ရှိရင်တော့ဒါဟိုဘယ်လိုပြောမလဲမေအမေစုကိုနောက်ကျောင်းကနေပြီးတော့မှဓာတ်နဲ့ထိုးတဲ့အမျိုးသမီးတယောက်ပေါ့ပြောရမယ်ဆိုလို့ရှိရင်တော့အဲ့တော့ရှေ့နေချုပ်ပေါ့နော်ဘလို့ရှေ့နေချုပ်ယူထားလဲတော့မသိဘူးနော်ဘလို့ရှေ့နေချုပ်ယူထားလဲမသိတော့ပြည်သူလူထုခေါင်းဆောင်တယောက်ကိုနောက်ကျောင်းကနေဓာတ်နဲ့ထိုးပြီးတော့မှသူ့ရဲ့ရှေ့နေချုပ်ဆိုတဲ့ဟာကိုဘလို့ယူသွားလဲတော့မသိဘူးကဲအဲ့လိုမျိုးကျွန်တော်တို့ပြောလို့ရပြီကဲကျွန်တော်တို့ကပြောတဲ့အခါမှာအတ်နဲ့ဂျက်နဲ့လက်နဲ့ကျွန်တော်တို့ပြောတာပါနော်အဲ့နဲ့ဂျက်နဲ့လက်နဲ့ပြောရဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကပုံကိုယ်တွေဒီထဲမှာဝင်မှန်းလို့ရှိရင်တော့ခင်ဗျားတို့အဆင်မရှိဘူးเนาะကျွန်တော်ပြောချင်လို့ရှိရင်ကျွန်တော်လိုမျိုးအချက်အလက်တွေကိုဆွဲထုတ်ပြီးခင်ဗျားတို့လာပြောအခုကျွန်တော်ဆွဲမယ်ကျွန်တော်ဒါဒီမှာကြီးကျွန်တော်တို့ပြောနေရတွေ့ရမလား clear ပြောရလीအမေရိကန်ပိတ်ဆို့အရေးယူလိုက်တဲ့ရှေ့နေချုပ်တီတာဦးနာမည်ကြီးပါတက်ပြလိုက်တယ်တီတာဦးလို့ခေါ်တယ်အဲ့ဒီအမျိုးသမီးရှေ့နေချုပ်တီတာဦးဆိုတာ ICJ case တုန်းကအမေစုနောက်ကနေလိုက်သွားတယ်ပြလို့ရှင်ရင်ဘယ်လိုမျိုးအကြမ်းဖက်စစ်ကောင်စီနဲ့အယောဆားကြီးလှုပ်သွားလဲမသိဘူးအမေစုရဲ့နောက်ကျောကိုဓာတ်နဲ့ထိုးသွားတဲ့ထဲမှာပါပါတယ်ခင်ဗျာကဲအမေရိကန်ကနေပြီးတော့မှကျွန်တော်တို့ဒါတန်ခတ်ပိတ်ဆို့အရေးယူလိုက်တဲ့အထင်းမှာအဲ့ဒီအမျိုးသမီးရှေ့နေချုပ်ဆိုတဲ့အမျိုးသမီးတီတာဦးဆိုတဲ့အမျိုးသမီးပါပါတယ်သူရဲ့ပိုင်ဆိုင်မှုတွေဟာအော်စီမာရှိတယ်နော်အော်စီမာရှိတယ်သူကသူအော်စီမာပဲရှိရှိအမေရိကမှာပဲရှိရှိဘယ်မှာပဲရှိရှိအားလုံးကပလုံရေထဲမှာပလုံလို့ပဲမှတ်ထားလိုက်ပါတော့သူရဲ့နိုင်ငံတကာနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအားလုံးပလုံလို့သာမှတ်လိုက်ပါတော့ကဲဒေါ်တီတာဦးရေဒီနေ့
ခမည်းကိုကျုပ်တို့ပြည်သူလူထုကဒီနေ့စကားပြောလိုက်မယ်ဖေဖော်ဝါရီလတရားခမည်းရဲ့ပိုင်ဆိုင်မှုတွေအားလုံးဟာပလုံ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 ပြန်ရဖို့မမျှော်လင့်နဲ့ပြန်ရဖို့မမျှော်လင့်နဲ့ဒေါ်တီတာဦးဒီ live ကိုခမည်းကြည့်နေမှာပါနော်ခမည်းရဲ့ပိုင်ဆိုင်မှုတွေနော်ပြည်ပနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေရဖို့မမျှော်လင့်နဲ့တော့ပလုံပလုံပလုံโอเคပလုံပလုံပလုံပဲရဖို့မမျော်လင့်နဲ့တော့ခမည်းရဲ့ပိုင်ဆိုင်မှုတွေရဖို့မမျော်လင့်နဲ့တော့ဟုတ်ပြီလားโอเคရဖို့မမျော်လင့်နဲ့တော့ရှေ့နေချုပ်တီတာဦးဖေဖော်ဝါရီလတရက်နေ့ဒီနေ့တရက်နေ့ပေါ့နော်ဒီနေ့တရက်နေ့အဲ့တော့ခမည်းရဲ့ပိုင်ဆိုင်မှုတွေခမည်းရဲ့ပြည်ပနဲ့ပိုင်ဆိုင်မှုတွေခမည်းအော်စီမှာရှိတဲ့ဟာတွေခမည်းနိုင်ငံသားမှာရှိနေတဲ့ပိုင်ဆိုင်မှုတွေရှိမှာပဲရှိတယ်ရှိမှာပဲမဟုတ်ရှိတယ်ဒါအသိမပြောချင်းလို့ဒါပေမဲ့ခမည်းဒီနေ့ရနေစာကြီးအမြလို့ဒါတတ်မှတ်လိုက်ပါနော်အဲ့တော့နာမည်နဲ့ကိုတက်လာတယ်နော်သူတို့တရားစီနေခါမှာနောက်ပြီးတော့မှတရားသူကြီးချုပ်ထွန်းထွန်းဦးကဲတရားသူကြီးချုပ်ထွန်းထွန်းဦးလည်းအမြပါပဲတရားသူကြီးချုပ်ထွန်းထွန်းဦးကဲယူထားတဲ့ယာတုကပါလေတရားသူကြီးချုပ်တရားသူကြီးချုပ်ဆိုတာမှန်မှန်ကန်ကန်တရားမျှတစွာနဲ့တရားကြီးရာမှန်တိုင်တွေကိုဆောင်ရွက်ရတာဖြစ်တယ်အခုတရားသူကြီးချုပ်ရှိထွန်းထွန်းဦးကလည်းအကြမ်းဆင့်ကောင်စီနဲ့အယောအစားတွေအများများပါလေတရားသူကြီးချုပ်ထွန်းထွန်းဦးကအကြမ်းဆင့်ကောင်စီနဲ့အယောအစားတွေအင်မတန်များလုံးတဲ့ပုံကိုဖြစ်ပါတယ်အဲ့လိုမျိုးများလုံးတဲ့ဒီအကြမ်းစစ်ကောင်စီနဲ့အယောစားမြောင်းလို့နဲ့တရားသူကြီးချုပ်ထွန်းထွန်းဦးလည်းသူ့ရဲ့ပြည်ပပိုင်ဆိုင်မှုတွေအားလုံးသူ့ရဲ့လုပ်ငန်းတွေအားလုံးလည်းအမြပါပဲလို့ပြောချင်ပါတယ်နော်အဲ့တော့ဒီနေ့မှာတော့ဒါပြည်သူလူထုကတော့ကမ္ဘာအစင်းနဲ့ခမည်းတော်ကိုတရားစီရင်နေအရသာရှိတရားစီရင်နေတာအရသာရှိဒီနေ့မှာ Silent Day မှာခမည်းတော်အကြမ်းစစ်ကောင်စီထောက်တိုင်တွေကိုအရသာရှိခင်ဗျားတို့ကိုတယောက်ချင်းတယောက်ချင်းတယောက်ချင်းစီကိုအရသာရှိတရားစင်နေတယ်။ဘယ်သူကတရားစင်တာလဲ။ပြည်သူကဘယ်အစင်လဲ။ပြည်တွင်းအစင်နဲ့တက်မလာနဲ့။ကမ္ဘာအစင်နဲ့ခင်ဗျားတို့ကိုတရားစင်နေတာ။ကမ္ဘာအစင်နဲ့ခင်ဗျားတို့ကိုပြန်ပြီးတော့မှကင်တွင်နေတာ။ကဲမနှွက်ကြီးလေဗျာ။ခင်ဗျားတို့ပြီးခဲ့တဲ့2021 February 1ရက်နေ့ခင်ဗျားတို့တွေကရင်ကော့ခေါင်းပေါက်ပြီးပြည်သူလူထုကိုမျက်ရည်ပေါက်ပေါက်ကြအောင်ခင်ဗျားတို့လုပ်ခဲ့တယ်။ပြီးခဲ့တဲ့ February 1ရက်နေ့မှာပြီးခဲ့တဲ့2021 February 1ရက်နေ့မှာခင်ဗျားတို့ဒီပြည်သူလူထုရဲ့ဘဝတွေအားလုံးကိုမိုးခိုင်းရအောင်ခင်ဗျားတို့လုပ်ခဲ့တယ်။အခု February 1ရက်နေ့မှာခင်ဗျားတို့မိသားစုတွေခင်ဗျားတို့ဆွေစဉ်မျိုးဆက်တွေတရားရှိတရားသူကြီးချုပ်ထွန်းထွန်းခင်ဗျားတို့ရဲ့အမျိုးတွေတာသမီတွေဆွေမျိုးတွေအားလုံးမိုးခိုင်းပြန်တော့ရတဲ့အချိန်ပြန်ရောက်ပါပြီ။အဲ့ဒါတရားတော်စစ်ပဲ။အဲ့ဒါတရားတော်စစ်ပဲ။ကမ္ဘာအဆင့်international အဆင့်အပီပီဆိုင်ရာ level တန်းအဆင့်နဲ့ခင်ဗျားတို့ကိုပြန်ပြီးတော့ပြည်သူလူထုကပြန်တရားစင်လိုက်တာပဲเนาะနောက်တဲ့အမေရိကန်ပိတ်ဆို့အရေးယူလိုက်တဲ့ Jonathan မျိုးကျော်တောင်း General မျိုးကျော်တောင်းနဲ့เนาะ General မျိုးကျော်တောင်းမျိုးကျော်တောင်းကဲခင်ဗျားတို့ဒီသွားပြီပြီးပါမှာခင်ဗျားတို့တွေပိုင်ဆိုင်မှုတွေအားလုံးနော်ခင်ဗျားတို့เนี่ยပတ်သက်တဲ့လုပ်ငန်းတွေအားလုံးအပြည်ပြည်ဆိုင်ရာနဲ့ပတ်သက်တဲ့ဆက်နွယ်နေတဲ့လုပ်ငန်းတွေအားလုံးကတော့အမြလို့သားခင်ဗျားတို့မှတ်ထားလိုက်တော့နောက်ပြတ်မှာအမေရိကန်ပိတ်ဆို့အရေးယူလိုက်တဲ့ဥတေစာနဲ့မိသားစုမြန်မာနိုင်ငံမှာရှိနေတဲ့အဖို့တန်နေတဲ့တစ်တီကျုံးနေကြောက်စိတ်နေဗရန်များတွေအကုန်မကြမ်းအကုန်လုံးတော်တော်များများကိုကြောင်တလင်းခါတဲ့အထီအောင်ကိုလှုပ်ရှားသွားတဲ့ဥတေစာနဲ့မိသားစုခင်ဗျားတို့တွေအားလုံးနော်ပြောရမယ်ဆိုလို့ရှိရင်တော့ခင်ဗျားရဲ့သားကျွန်တော်တို့ကြည်နေတာတောက်ကြည်နေတာကြာပါပြီပြည်ဦးလည်းအမျိုးသားကံတော်ကြီးဥယျာဉ်မှာခင်ဗျားသားရှိပါတယ်ဥတေစာရဲ့သားရှိတယ်နော်ဥတေစာသားရှိတယ်အမေစုသွားတော့ကခင်ဗျားသားကပဲပြည်ဦးလည်းမှာရှိနေတဲ့အမျိုးသားကံတော်ကြီးဥယျာဉ်ကိုပိုင်တလူလူဆိုင်တလူလူဘာလူလူညာလူလူနဲ့ခင်ဗျားတို့တွေတရားအမေစုကိုပြီးတော့ခင်ဗျားတို့အဲ့မှာအမေစုသွားတဲ့အခါမှာအမျိုးသားကံတော်ကြီးဥယျင်ကိုသွားတဲ့အခါမှာအမေစုကလုံးဝတော့လွတ်လွတ်လပ်လပ်ပြည်သူလူထုတယောက်အနေနဲ့ပြည်ဦးလွင်မှာရှိနေတဲ့အမျိုးသားကံတော်ကြီးဥယျင်ထဲမှာတပုံရိုက်တယ်အပန်းဖြေရပြီးလို့ရှိရင်ပြပြရှင်နေတယ်
ဒါပေမဲ့အဲ့ဒီဘေးနားတောက်လျှောက်မှာခင်ဗျားတို့တွေတရှို့တွေအများကြီးထားတာလေပြီးတော့ရှိရင်အမေစုကိုအဲခင်ဗျားတို့အပုတ်ချတယ်နော်ခင်ဗျားတို့ရဲ့တရှို့တွေပေါ့နော်အပုတ်ချတယ်ကဲ့ရင်ကြတယ်ရှုံချကြတယ်အဲခင်ဗျားသားလည်းတကယ်တော့ကဲ့ဥယျာဉ်နေပန်းချန်နေပန်းချန်နေဆိုတာနိုင်ငံတကာမှာကြည့်ကြည့်ပါအများပိုင်ပြည်သူပိုင်ဖြစ်ပါတယ်အမ်ပါလေနားလည်အောင်ထပ်ပြောမယ်နော်ဥယျာဉ်ပိုင်နေဆိုတာကပါလေနိုင်ငံတကာမှာကြည့်ကြည့်ပါအများပိုင်ပြည်သူပိုင်အနေနဲ့နိုင်ငံတော်ကထားပြီးသားတဲ့အရာဖြစ်ပါတယ်အဲ့တော့ခမည်းသားဥဒေသာခမည်းသားပြည်ဦးလင်းမှာအမျိုးသားကံတော်ကြီးဥယျာဉ်မှာခမည်းတော်လှုပ်ရှားလိုက်တာဟာတွေတော်တော်များကြည့်မကောင်းဘူးရှုမကောင်းဘူးနော်ဟုတ်ပြီလားအဲ့တော့ဒါကတော့နည်းနည်းလေးပဲရှိပါသေးတယ်ဒါပေမဲ့ဥတီစာရောသူ့ရဲ့မိသားစုတွေရောအားလုံးပြည်ပမှာသူတို့ရဲ့ပိုင်ဆိုင်မှုတွေတော်ထားလို့မရတော့ဘူးအမေရိကန်ကပိတ်ဆို့အရေးယူလိုက်ပါပြီเนาะအဲ့တော့ခင်ဗျားတို့တွေနောက်ွယ်ကနေပြီးတော့မှအကြမ်းဖက်စစ်ကောင်စီကိုအားပေးအားမြောက်ပြုပြီးတော့ခင်ဗျားတို့မိကိုစားတောက်ခဲ့တဲ့ခင်ဗျားတို့ရဲ့ဘဝတွေခင်ဗျားတို့ရဲ့အိမ်မက်တွေအကောလုံးဒီနေ့မှာပြတ်သုံးသွားပြီပြီးတော့ခင်ဗျားတို့ရဲ့ဆွေဆွေမျိုးဆက်အကောလုံးဟာကြဆုံးသွားပြီเนาะအဲ့တော့ကဲလူတော့တိုးလို့လည်းမရတော့ကျမရဲ့အဖေကဘယ်သူပါကျမရဲ့အမေကဘယ်သူပါခင်ဗျားတို့ဘယ်လို့မှပြောလို့မရတော့เนาะဘာဖြစ်လို့လဲဆိုလို့ရှိရင်ခင်ဗျားတို့တွေကအမေရိကန်ပိတ်ဆို့အရေးယူလိုက်တဲ့မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီထောက်တိုင်မြန်မာနိုင်ငံကိုပုံကန်နေတဲ့အကြမ်းဖက်စစ်ကောင်စီထောက်တိုင်တွေကိုခင်ဗျားတို့ရပံပိုးတဲ့အလုပ်တွေလုပ်တယ်အဲ့လိုပံပိုးတဲ့အလုပ်တွေခင်ဗျားတို့သဘောတော့အင်မတန်ကြရတယ်နော်ဘာဖြစ်ဆိုအကြမ်းမစစ်ကောင်စီတွေကိုပံပိုးတဲ့အလုပ်တွေလုပ်တဲ့ခါကျတော့ခင်ဗျားတို့လွယ်လွယ်နဲ့ပတ်စံရတယ်လေနော်လွယ်လွယ်နဲ့ပတ်စံရတယ်နောက်ပြမခင်ဗျားတို့ဟို recovery အများကြီးရတယ်နော်လမ်းကြောင်းတွေလွင့်ငင်းခွင့်နေရတယ်နော်ပြည်သူအားသာလှုပ်ရှားကင်စားခွင့်မတော့မရတာခင်ဗျားတို့အကြမ်းမစစ်ကောင်စီနဲ့ပတ်သက်ပြီးထောက်တိုင်အကြီးစားတွေကတော့လွတ်ငင်းချမ်းသာခွင့်นี่အင်မတန်ရတယ်လမ်းကြောင်းတိတ်ပို့ဆောင်ရစားအမလေးအခုပြည်သူလူထုကပြည်သူလူထုကထိုင်းနိုင်ငံကနေရောမှာရန်ကုန်ကိုအာပြည်သူရဲ့လူအပ်ချက်လေးတွေတွင်းပါတယ်အဲ့ဒါတွေဆိုလို့ရှိရင်ခင်ဗျားတို့တွေကဟိုပိတ်ဒီပိတ်ဒီလိုမျိုးမြန်မာနိုင်ငံကနေပြီးတော့မှခိုးပြီးတော့မှထုတ်တဲ့ဒီလိုဥတေစားလိုမျိုးအကြီးစားလူမိုက်ခေါင်းဆောင်ကြတော့ခင်ဗျားတို့အကြမ်းစစ်ကောင်စီဘက်ကလူတွေအားလုံးကမပိတ်ကြဘူးနော်ဒါပါလဲဆိုလို့ရှိရင်ခင်ဗျားတို့မြင်အောင်ပြောပြတာပါမြောင်ပြောပြတာပါเนาะအဲ့တော့ပြည်သူကယူယူတတနဲ့လှုပ်ရှားနေကြတဲ့လမ်းကြောင်းတွေတည်ယူပို့ဆောင်နေကြတော့ခင်ဗျားတို့ရာပိတ်တယ်မြန်မာနိုင်ငံမှာဖို့မွဲပြကြသွားအောင်ကိုဖို့မွဲကြပြကြသွားအောင်ကိုရောင်းထုတ်ပြီးတော့မှမြန်မာပြည်သူလူထုကိုဒုက္ခပေးပြီးအကြမ်းစစ်ကောင်စီကိုအမြဲတမ်းပံ့ပိုးနေတဲ့ဒီလိုမျိုးလမ်းကြောင်းအကြီးစားတွေကြတော့ခင်ဗျားတို့အောက်မှာရှိနေတဲ့စစ်သားတွေအားလုံးကခင်ဗျားတို့မစစ်စေးရကြဘူးเนาะခင်ဗျရဲတွေဒါမျိုးကြတော့မလုပ်ရဲကြဘူးเนาะဒါပြောပြတာပါเนาะဘာကြောင့်လဲလှုပ်လို့မမြတာငါတို့အဘရဲ့အကျိုးစီးပွားအတွက်လှုပ်နေတာငါတို့အဘအတွက်ရှင်သန်ပေးနေတယ်ဥတေစာกว่าဥတေစာกว่าဆိုခင်ဗျတို့တွေဒီဒါဟိုဂုံယူနေကြတာပေါ့လေတကယ်တော့မြန်မာနိုင်ငံတို့အတူကအလုပ်လုပ်နေရမှာမဟုတ်တာမြန်မာနိုင်ငံတို့အလုပ်လုပ်နေရမှာမဟုတ်ဘူးเนาะမြန်မာပြည်သူလူထုအတွက်လည်းအလုပ်လုပ်နေရလည်းမဟုတ်ဘူးဟုတ်ပြီလားအဲ့တော့ပါသွားပြီနောက်တစ်ယောက်ကအမေရိကန်ကပိတ်ဆို့အရေးယူလိုက်တဲ့အကျင့်ပြည့်ခြားစားမှုကော်မရှင်ဥက္ကဋ္ဌတင်ဦးပါပါတယ်တင်ဦးအကျင့်ပြည့်ခြားစားမှုကော်မရှင်အကျင့်ပြည့်ခြားစားမှုကော်မရှင်ဥက္ကဋ္ဌတင်ဦးပြောကျင်တာကတော့စုံပြူလေးတွေပါသွားပြီပေါ့နော်စုံပြူပဲဒီဘဲကြီးတွေဆိုတာเนาะအဲ့တော့နောက်ကျောဓာတ်နဲ့ထိုးတဲ့ပုံကိုယ်တွေပဲဒီပုံကိုယ်တွေဆိုတာကော်မရှင်ဥက္ကဋ္ဌတင်ဦးဆိုတဲ့ပုံကိုယ်တွေဒါနောက်ကျောဓာတ်နဲ့ထိုးတဲ့ပုံကိုယ်တွေเนาะအဲ့တော့ဒီလိုဆုံးပြူလေးတွေအားလုံးကအခုဆိုလို့ရှိရင်တော့ကမ္ဘာအဆင့်အနေနဲ့အရေးယူခံရပါတယ်။နောက်သူတို့ ਨੇ ပတ်သက်တဲ့ပိုင်ဆိုင်မှုတွေဒီပါနဲ့ပတ်သက်တဲ့ဟာတွေကတော့မမျော်လင့်နဲ့တော့နောက်ပလုံလို့သာတတ်မှတ်လိုက်တော့ပြည်ရင်းထဲကဟာတော့မင်းတို့ recover လုပ်နိုင်တော့လုပ်ပေါ့နော်။ဒါပေမဲ့ပြည်သူကတော့မင်းတို့မှတ်ထားပြီ။တရားဝင်ကြီးညာပြီဆိုလို့ရှိရင်တော့မင်းတို့ ਨੇ ဟာတွေနဲ့ပတ်သက်တဲ့ဟာတွေအားလုံးကတော့ပြည်သူကတော့မှတ်ထားတာပဲ။စစ်ကောင်စီကခံလိုက်တဲ့တရားသူကြီးချုပ်ရဲ့ရှေ့နေချုပ်ရဲ့အကျင့်ပြတ်ခြားစားမှုကော်မရှင်ဥက္ကဋ္ဌဦးတည်စားနဲ့တာသမီ2ဦးအကလီမလေးကတော့လွတ်သွားမှထင်တယ်နော်အဲတာ2ယောက်ကတော့အဖေနဲ့ပူးပေါင်းပြီးတော့မှအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လုပ်ငန်းတွေတော်တော်များများလုပ်တာကိုတွေ့ရပါတယ်နော်အဲ့တော့က
จอนาธานမျိုးကြော့တောင်းရဲ့နောက်ပြီးမှစီးဝိုင်းကုမ္ပဏီတစ်ခုပါတယ်เนาะပြီးလို့ရှိရင်စစ်တပ်ဌာနတစ်ခုလို့ကိုအမေရိကန်အစိုးရကနေတော့မှပိတ်ဆို့အရေးယူလိုက်ပြီးတော့မှဗြိတိန်နဲ့ကနေဒါပူးပေါင်းပါဝင်တယ်လို့အမေရိကန်အစိုးရကတာဝန်ရှိသူကနေတော့မှထုတ်ပြန်ကြေညာပြီးသွားပြီဖြစ်ပါတယ်အဲ့တော့မြန်မာဒီမိုကရေစီညှိကြရွေးကောက်တင်မြှောက်ထားတဲ့အစိုးရရဲ့ရက်ဆက်ကြမ်းကြုတ်တဲ့ဒီစစ်အာဏာသိမ်းမှုတစ်နှစ်ပြည့်နှစ်ပတ်လည်နေ့မှာအမေရိကန်နိုင်ငံသားရေးပိုင်ဆိုင်မှုထင်းချုပ်ရေးချုပ် OFAC ကလူပုဂ္ဂိုလ်ခုနှစ်ဦးနဲ့မြန်မာစစ်တပ်နဲ့ဆက်ဆက်နေတဲ့အဖွဲ့အစည်းခုနှစ်ခုကိုအရေးယူလိုက်တယ်လို့သိရပါတယ်ခင်ဗျာအဲ့တော့အာနာသိမီတင်းနဲ့အကြမှာ United Kingdom နဲ့ကနေဒါမှာရှိနေတဲ့မဟာမိတ်တွေနဲ့အတူအမေရိကန်လွတ်လပ်မှုနဲ့ဒီမိုကရေစီကိုရှာဖွေရမှာမြန်မာပြည်သူတွေနဲ့အတူရပ်တည်နေပါတယ်ဆိုပြီးတော့မှအကြမ်းဖက်မှုနဲ့ငွေကြေးဆိုင်ရာထောက်လန်းရေးအဲ့ဒီမှာကျွန်တော်တစ်ခါထပ်ပြောမယ်နော်ငွေကြေးဆိုင်ရာထောင်လန်းရေးကဲထပ်ပြောမယ်ငွေကြေးဆိုင်ရာထောင်လန်းရေးအကြမ်းမဆက်အာစစ်ကောင်စီကအာဏာသိမ်းလိုက်တဲ့အခါမှာအကြမ်းမဆက်ကောင်စီနဲ့ပတ်သက်တဲ့ငွေကြေးကိုပိုင်ဆိုင်မှုတွေအားလုံးကငွေမဲဖြစ်သွားပြီလို့ပြောလိုက်တဲ့အခါမှာကျွန်တော်တယောက်ပဲရှိတယ်ဟဲ့ကျွန်တော်អော်ခဲ့တယ်နော်ကျွန်တော်អော်ခဲ့တယ်အလားသူတို့စပြီးတော့မှတရားမဝင်အာဏာသိမ်းလိုက်ကြတဲ့ကောအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ငွေရေးကြေးတွေအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့ပိုင်ဆိုင်မှုတွေအလုံးကငွေမဲတွေပဲအကောလုံးငွေမဲတွေဖြစ်တယ်ဆိုတာကျွန်တော်ပြောခဲ့ရနော်အခုအဲ့ဒီတိုင်းဒီမှာလာတယ်အကြမ်းဖက်မှုနဲ့ငွေကြေးဆိုင်ရာထောင်လန်းရေးဗနာရေးဌာနလက်ထောက်အတွင်းမှုကပြောကြားပါတယ်အဲ့တော့အဲ့ဒါလေးကချေချေပြည့်ပြည့်လေးခုကနဲ့ကိုတွေးကြည့်လိုက်အရင်ချေပြတ်ပါတယ်အော်အဲ့တော့အကြမ်းမြန်မာနိုင်ငံမှာငွေကြီးလည်းပဲစီးဆင်းမှုတွေအလုံးထောက်လန်းနေတဲ့အဖွဲ့ရှိရနော်ဒါကိုပြောချင်တာမြန်မာနိုင်ငံမှာပါလေငွေကြီးဆိုင်ရာနဲ့ပတ်သက်ပြီးတော့ထောက်လန်းနေတဲ့ဟာမြန်မာငွေကြီးကဘယ်လိုမျိုးလဲဘယ်အဆင့်တန်းလဲဘယ် level လဲဘယ်လိုလည်းပဲစီးဆင်းနေတာလဲကဘာမှရှိနေတဲ့လူတွေပညာတတ်တွေထောက်လန်းနေတဲ့အဖွဲ့ရှိရကျွန်တော်ကတော့စပြီးတော့ပြောခဲ့တာကြားပြီအာနာဒီတရားမဝင်အကြမ်းစစ်ကောင်စီအာနာတိတ်ကလေးကသူတို့เนี่ยပတ်သက်တဲ့ပိုင်ဆိုင်မှုတွေသူတို့တုံးဆွဲနေတဲ့ဟာတွေမှတ်သမျှအားလုံးငွေမဲတွေကြီးပဲလို့ကျွန်တော်ပြောခဲ့တယ်။ဒါအမှန်တရားပဲ။ကဲခင်ဗျားတို့အကြမ်းမဆစ်ကောင်စီတွေเนี่ยပတ်သက်တဲ့လူတွေအားလုံးကတရားမဝင်ဘူး။ကဘာကြီးကအတိမပြူထားတဲ့ကောင်တွေမလဲမဟုတ်ဘူး။ဘယ်သူမှလည်းအတိမမပြူထားဘူးခင်ဗျားတို့။ဟုတ်ပြီလား။ခင်ဗျားတို့ရဲ့အစင်းကကဘာကြီးကပြစ်ပယ်လိုက်ပြီ။အာဏာသိမ်းမှုနဲ့ဆက်လက်ပြီးတော့မှဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေအတွက်တော်ဝင်ရှိတဲ့သူတွေကိုပြင်မှတ်ထားမှာဖြစ်ပါတယ်။စစ်အစိုးရရဲ့ရက်ဆက်ကြမ်းကြုတ်တဲ့ဖိနှိပ်မှုတွေကိုလှုံ့ဆော်သူများနဲ့ကဲလာအုပ်ကအရန်ကြမ်းတဲ့ case တွေလာသေးရဲ့အခုဒီအကြမ်းမစစ်ကောင်စီနဲ့အတူအကြမ်းဖက်မှုမှာပါဝင်ပတ်သက်နေတဲ့ကောင်တွေအားလုံးကမွဲဖို့တာပြင်တာမွဲဖို့တာပြင်တာမွဲနေပါပြီခင်ဗျားတို့နော်မြန်မာပြည်ဒီပြည်တွင်းမှာရှိနေတဲ့ပြည်သူလူထုစီကပဲခင်ဗျားတို့ဓားများတိုက်လို့ရတော့မယ်။ခင်ဗျားတို့ရဲ့ပြည်ပနဲ့ပတ်သက်တဲ့ဟာတွေကတော့ခင်ဗျားတို့ညှော်လင့်လို့တော့မရတော့ဘူး။ပလုံးလို့ပဲခင်ဗျားတို့မှတ်ထားတော့အပြည်တွင်းမှာရှိနေတဲ့ပြည်သူတွေကလည်းဓမ္မအတိုင်းမခံရအောင်ဒါလောက်တော့မှာပြည်သူကလည်းညံနီညံတ်ကတော့ပြေးနေပြီ။ဘာကြောက်ရလဲဆိုတော့ဒီကောင်းလေးရှိမှဝင်ငွေရလန်းကမရှိတော့ဘူးလေ။ဝင်ငွေရလန်းကမရှိတော့တဲ့အခါကျတော့ပြည်သူလူထုကိုဘယ်လိုဒုက္ခပေးရမလဲ။ပြည်သူလူထုရှိကိုဘယ်လို level ညှစ်ပြီးတောက်ရမလဲ။အခုဒီလိုမျိုးတွေပဲသူတို့လှုပ်လာတာပဲ။နော်။ဟုတ်ပြီလား။အဲ့တော့အာဏာသိမ်းမှုနဲ့ဆက်လက်ဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေအတွက်တာဝန်ရှိတဲ့သူတွေကိုပြစ်မှတ်ထားတယ်။စစ်အစိုးရရဲ့ရက်ဆက်ကြမ်းကြုတ်တဲ့ဖိနှိပ်မှုတွေကိုလှုံ့ဆော်သူများနဲ့သူတို့နဲ့ပတ်သက်တဲ့ငွေကြေးထောက်ပံ့မှုများကိုဆက်လက်ပြစ်မှတ်ထားသွားမှာဖြစ်ပါတယ်။အမေရိကန်အစိုးရကထုတ်ပြန်ထားပါတယ်။အဲ့ဒီအပိုင်းကိုကျွန်တော်ဆက်ပြောမယ်။အာဏာသိမ်းမှုနဲ့နော်စကလုံးလေးအဲ့ဒါမှတော်တော်လေးအထိပ္ပယ်ရှိရနော်။အာဏာသိမ်းမှုနဲ့ဆက်လက်ဖြစ်ပွားနေသောအကြမ်းဖက်မှုများအတွက်တော်ဝင်ရှိတဲ့သူတွေကိုပြစ်မှတ်ထားမယ်။ရန်ကုန်မှာရှိနေတဲ့အောင်လင်းတွေးလဲအကောင်လည်းနာကားမှာပဲ။နာကားဖို့သာပြင်တာ။အောင်လင်းတွေးတော့ဘာရီယောညာရီယောအကောလုံးပေါ့နော်။ဒီအကြမ်းမဆင်ကောင်စီနဲ့ပတ်သက်တဲ့ပုံကိုယ်တွေအားလုံးကိုပြစ်မှတ်ထားတက်ကတ်ထားလိုက်။ဒီကောင်တွေရဲ့နေချင်းထိုင်ချင်းသွားချင်းလာချင်းအားလုံးကိုထောက်ထောက်ကြည့်နေတဲ့အဖွဲ့အစည်းတွေရှိနေပြီ။ပြောချင်တာနော်။ပြီးလို့ရှိရင်ဒီစစ်အစိုးရရဲ့ရက်ဆက်ကြမ်းကြုတ်တဲ့ဖိနှိပ်မှုများကိုဖိနှိပ်မှုများကိုလှုံ့ဆော်သူများဆိုတော့ဒီစစ်အစိုးရနဲ့ပူးပေါင်းပြီးတော့မှအကြမ်းဖက်တဲ့အဖွဲ့တွေရှိတယ်။ပြောရမယ်ဆိုလို့ရှိရင်ဥမာအားဖြင့်ဒါခင်ယူတို့ဘာလို့ဆိုလို့ရှိရင်ဒါအကြမ်းမဆစ်ကောင်စီနဲ့ပူးပေါင်းသူတို့တွေကအကြမ်းဖက်ကြတာလေ။ရန်ကုန်မှာလူမိုက်လို့သလားခင်ယူရှာပေးတယ်။နော်ရန်ကုန်မှာပြည်သူလူထုကိုတတ်ဖို့အတွက်လူလိုသလား။
ရန်ကုန်မှာရှိနေတဲ့ကျောင်းသူကျောင်းသားတွေကိုအပြစ်မဲ့ကျောင်းသူကျောင်းသားတွေကိုတတ်ဖြတ်ဖို့အတွက်လူလူသလားခင်ယူလို့ဘာလို့ကလူတက်သမားတွေကိုအကုန်ရှာတတ်တယ်မွေးထားတာတွေအများကြီးပဲကျွန်တော်ပုံမှန်လေးလင်းပြောခြင်းနဲ့ပြောပြမယ်တွန်တေးမှာဆိုလို့ရှိရင်သူတို့လူသုံးတွေအများကြီးမွေးထားတယ်လိုင်းတားရမှာလေလူသုံးတွေမွေးထားတယ်ဒါပေမဲ့နောက်ပိုင်းမှာခစ်စားသွားတာတွန်တေးမှာကလူသုံးတွေအများကြီးရှိတယ်အဲ့ဒါအမှန်တရားပါအဲ့တော့အချမ်းမစစ်ကောင်စီနဲ့ရက်ဆက်ကြမ်းကြုတ်တဲ့ဖိနှိပ်မှုများကိုလှုပ်ဆောင်သူများသူတို့နဲ့ပတ်သက်ပြီးငွေကြေးထောက်ပံ့မှုတွေကိုလည်းပြစ်မှတ်ထားမယ်။အဲ့တော့ခမည်းတော်တွေရဲ့အချမ်းဖတ်မှုတွေနဲ့ပတ်သက်ပြီးငွေကြေးလဲပဲစီးဆင်းမှုတွေအားစာအကုန်လိုက်စင်နေပြီ။အကုန်လုံးစစ်ဆင်းနေပြီဆိုတဲ့အဟောက်ကိုတွေ့ရတယ်။အဲ့တော့ဒီအကြောင်းနဲ့ပတ်သက်ပြီးတော့မှအမေရိကန်အစိုးရကထုတ်ပြန်ထားတာကိုတွေ့ရပါတယ်။အမေရိကန်အစိုးရကအရေးယူလိုက်တဲ့သူတွေကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့ပြည်တော်စုရှေ့နေချုပ်ဘလို့အယောအဆားလုပ်ပြီးတော့ရှေ့နေချုပ်ဖြစ်သွားလဲတော့မသိဘူး။တော်တီတာဦးเนาะအဲ့တော့တရားသူကြီးချုပ်ထွန်းတို့ဦးခင်ဗျားတို့နှွာခံရပြီအာဂရီလိုက်စားမှုတိုက်ဖြည့်ကော်မရှင် ACC ရဲ့ဥက္ကဋ္ဌတင်ဦးတေဇဂျွန်နသန်မြို့ကျော်တောင်ထူးထက်တေဇနဲ့ဖြူပြည်ဖြူတေဇတို့ကိုအေးအေးယူကြောင်းသိရတယ်အဲ့တော့ထူးထက်တေဇတို့ပြည်ဖြူတေဇတို့ဇာတာဦးတေဇရဲ့ပါနောက်ဦးတေဇရဲ့သားเนาะထူးထက်တေဇာနဲ့ပြည်ဖြူတေဇတို့ဆိုတော့မိဘကိုယ်တိုင်ကလူမိုက်အလုပ်လုပ်တယ်မိဘကိုယ်တိုင်ကစနိုင်ငံတော်နဲ့ပတ်သက်ပြီးတော့မှဘီတူလူလူကိုတတ်ဖြတ်တဲ့လုပ်ငန်းတွေเนาะအရှိမှာတော့ကုမ္ပဏီတွေသူတို့ကတော့အချောင်းပြတာပေါ့เนาะနောက်ပိုင်းနောက်ကွယ်မှာကတော့သူတို့တွေကတကယ်ကိုဘီတူလူလူဒုက္ခရောက်စေမယ့်ကိစ္စတွေကိုသူတို့လုပ်တယ်မိဘလည်းလုပ်တယ်တားသမီးတွေကလည်းနောက်ကွယ်ကနေလိုက်ပါလာတယ်ထူးထက်တေဇာတို့ပြည်ဖြူတေဇာတို့ဆိုတာဒါပါလာပြီเนาะအဲ့တော့အကောလုံးအဲ့တော့အချမ်းမတ်ဒီဟာတွေကိုကျွန်တော်တို့ကကြီးလိုက်မယ်ဆိုလို့ရှိရင်အချမ်းမတ်စစ်ကောင်စီမင်းအောင်လှရဲ့နောက်ွယ်ကနေပြီးမှဒီပုံကိုတွေရှိရယ်ကွယ်ဒီကောင်တွေရှိရယ်ကွယ်ဒီဟာတွေရှိရယ်အဲ့တော့ဒီအချမ်းမတ်စစ်ကောင်စီရဲ့ထောက်တိုင်အကြီးစားတွေကိုဖြူချလိုက်ပြီးနောက်ဒီစစ်တပ်ဥပိုင်နဲ့စီးပွားရေးလုပ်ငန်းတွေလုပ်ကန်နေတဲ့ဂျွန်နသန်မျိုးကျော်တောင်းပြောချင်တာစစ်တပ်ဥပိုင်ရဲ့စီးပွားရေးလုပ်ငန်းတွေကိုလုပ်ကန်နေတဲ့ဂျွန်နသန်မျိုးကျော်တောင်းဂျွန်နသန်မျိုးကျော်တောင်းဆိုတဲ့ပုဂ္ဂိုလ်ရဲ့လှုပ်ဆောင်ချက်တွေပေါ်လာပြီเนาะဂျွန်နသန်မျိုးကျော်တောင်းကဗာလဲဥပိုင်နဲ့စီးပွားရေးလှုပ်ဆောင်နေတဲ့ကိစ္စမှာလှုပ်ဆောင်နေတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ်သူရဲ့ KD Service နဲ့ Logistics Company Limited KDSL ဒီစစ်တပ်ကာကွယ်ရေးပစ္စည်းဝယ်ယူညွှန်ကြားမှုဦးစီးဌာနတို့ကိုလည်းအရေးယူကြောင်းအမေရိကန်အစိုးရရဲ့ထုတ်ပြန်ချက်မှာဖော်ပြထားတယ်ပြောချင်တာအကုန်နှွာပလိုက်ပြီးအကုန်ခွာပလိုက်ပြီးဘာမှမရှိတော့ဒီအောင်နေတရားမဝင်တော့တရားမဝင်တော့ဆိုတော့တလွာချင်းခွာမယ်ပြီးလို့ရှိရင်ဒီကောင်ကြီးဖြည်းဖြည်းချင်းပညာသားပပနဲ့အဲ့တော့နယူတော်လန်ရေးကဝုန်းနဲ့ဒိုင်းကနေတော့ပြီးသွားတာတော့မဟုတ်ပဲနဲ့ဖြည်းဖြည်းချင်းပြည်သူကပြန်မျိုးသွားတာဒီအကြမ်းမစစ်ကောင်စီတွေကိုပြည်သူကအားနေပါတယ်ဒါပေမဲ့ဖြည်းဖြည်းချင်းပြည်သူအားနေတာကိုပြည်သူကရက်မနေဘူးပြည်သူကစူးစမ်းတယ်အလုပ်လုပ်တယ်နောက်ဖောက်ထွက်တယ်ဘလောက်ပဲပိတ်ဆို့ပိတ်ဆို့ဒါတဏိတာကာလမှာကျွန်တော်တို့ပြန်ပြောမယ်ဆိုဘလောက်ပဲပိတ်ဆို့ပိတ်ဆို့ပြီးသွားရအောင်ကိုဖောက်ထွက်တယ်ပြီးလို့ရှိရင်ရအောင်ကိုကျွန်တော်တို့ကလွတ်တော်ဖွဲ့တယ်ဘလောက်ပဲခက်တော့ဒါသူတို့အာဏာသာသိမ်းတာပြည်သူကလွတ်တော်လုံးဝမပြတ်ဘူးလွတ်တော်ဖွဲ့စည်းတယ်ပြီးလို့ရှိရင်ဘလောက်ပဲသူတို့ဘက်ကအာဏာဘလောက်ပဲတိမ့်အစိုးရဖွဲ့နိုင်တယ်ပြီးလို့ရှိရင်ဘလောက်ပဲသူတို့ဘက်ကအာဏာတွေတိမ့်ပြည်သူလူထုကဆက်လက်ပြီးတော့မှအပြည်ပြည်ဆိုင်ရာတန်တမာခင်းလမ်းကြောင်းတွေကိုထောက်လျှောက်သွားနိုင်တယ်သူတို့ဘက်ကဘလောက်ပဲအာဏာတိမ့်ကုလသမဂ္ဂကမှပြည်သူလုံးဝမပြုတ်သွားဘူးအာဆီယံအဆင့်မှာလည်းပြည်သူကလုံးဝမပြုတ်သွားဘူးအာဆီယံအဆင့်မှာကြိုးစားတာတော့မှမရောက်နိုင်လုံးဝမရတဲ့အဆင့်နော်အဲ့တော့ပြည်သူကအကိုလုံးကိုပြန်ပြီးခြေကုပ်ပြန်ယူထားနိုင်တယ်ပြောချင်တာပြည်သူလူထုကမြန်မာနိုင်ငံကိုပြန်ပြီးတော့မှကာကွယ်စောင့်ရှောက်ထိန်းသိမ်းနိုင်ခဲ့တယ်ဒီကောင်လေးကဖြက်စီးတာလေဒီကောင်လေးကဖြက်စီးတာအဖြက်သမားလေးမြန်မာနိုင်ငံကတကယ်ဆိုလို့ရှိရင်ထောင်ထက်သွားမယ့်နိုင်ငံထဲမှာပါတယ်ကိုဗစ်ဆိုတာကတစ်ကမ္ဘာလုံးအတိုင်းအတာအနေနဲ့စစ်ဆီးလိုက်တာပဲအဲ့လိုမျိုးတဲမှာခံရနိုင်တဲ့နိုင်ငံကတော့တတ်သွားမယ်အဲ့ဒါမျိုးမြန်မာနိုင်ငံကအင်မတန်ကိုဗစ်ကိုထိန်းနိုင်တယ်ပြီးလို့ရှိရင်ထိန်းကြောင်းနိုင်တယ်အဲတော်တော်လေးကိုပြည်သူပြည်သားတွေအားလုံးကလည်းညီးတယ်ဗျာအဲ့တော့မြန်မာနိုင်ငံကဆိုလို့ရှိရင်တော်တော်လေးကိုအခြေအနေကောင်းတဲ့နိုင်ငံထဲမှာပါတကယ်ဆိုတတ်သွားမှာထောင်ထက်သွားမှာဒီအကြမ်းဖက်သမားတွေအကြောင်းမြန်မာပြည်သူပြည်သားတွေကပို့ပြီးတော့မှဒုက္ခရောက်ခဲ့ရတယ်စိတ်ဆင်းရဲခဲ့ရတယ်ဒါပေမဲ့အစိုးနဲ့အကောင့်နဲ့ကျွန်တော်တို့ဘာပြန်တွေးလိုက်မလဲဆိုလို့ရှိရင်မြန်မာနိုင်ငံမှာတန့်သွားတာပေါ့
ဒဏ်ခံသွားတယ်ပြည်သူလူကဒဏ်ခံနိုင်တယ်ပြီးလို့ရှိရင်ဒီချိန်မှာကိုဗစ်မကလို့အိုမီကရွန်မဲလာလာပြည်သူလူကဒဏ်ခံနိုင်တယ်တန့်ကြန့်ခံနိုင်တယ်ကိုမြန်မာနိုင်ငံကိုရအောင်ဆွဲထုတ်နိုင်မယ်ရအောင်ဆွဲပြီးတော့မှယူမယ်ဆိုတဲ့ဒဏ်နဲ့ပြည်သူလူထုကခံနိုင်ရည်ရှိသွားပါတယ်နော်ပြည်သူနဲ့အတူညီညွတ်စွာပြည်ဒီစစ်အာဏာရှင်ဖြိုးချနိုင်ရေးကိုဆက်လက်တွန်းလှန်သွားမယ်ဆိုပြီးတော့မှကုလသမဂ္ဂဆိုင်ရာမြန်မာတပ်အမတ်ကြီးဦးကျော်မိုးထွန်းကလည်းပြောပြထားပါတယ်အဲ့ဒါကိုကျွန်တော်တို့ခဏလေးနားထောင်လိုက်အောင်နော်မအောင်မြင်သောစစ်အာဏာသိမ်းတစ်နှစ်ပြည့်ဖြစ်ပါတယ်ခင်ဗျာအားလုံးမင်္ဂလာပါခင်ဗျာခုလိုမျိုးပေါ့နော်မအောင်မြင်သောစစ်အာဏာသိမ်းတစ်နှစ်ပြည့်လုပ်တဲ့စစ်အာဏာရှင်စန့်ကျင်ရေးအခမ်းအနားကိုကျွန်တော်ဖိတ်ကြားပြီးတော့ကြွတောင်းခြင်းပေးတဲ့အတွက်အဲကျေးဇူးပင်တင်ပါတယ်ခုကြံကြည့်ရဆိုရင်ဒီတစ်နှစ်ပြည့်ပြီပေါ့နော်ဒီဒီမဟာမင်းနဲ့ဆရာမတိန်ဘူးဖြစ်မြောက်လို့လုပ်တဲ့ဥစ္စာကအဲ့ဒီပြီးခဲ့တဲ့တစ်နှစ်အတွင်းမှာစစ်တပ်ကဘာတွေလုပ်လဲစစ်တပ်ကဘယ်လောက်လူခွင့်ရေးတွေချိုးဖောက်မှုတွေလုပ်သွားဆိုးသွားတဲ့လူခွင့်ရေးချိုးဖောက်မှုတွေလုပ်လဲဆိုတဲ့ဥစ္စာအားလုံးအသိပဲဖြစ်ပါတယ်ဆိုတော့သူတို့လုပ်တဲ့လူခွင့်ရေးချိုးဖောက်မှုတွေကလောကမှာဆိုးရွားတဲ့အတွက်ကြောင့်ပေါ့နော်ဒီနိုင်ငံတကာအသံအနှံ့လည်းအမြဲတမ်းသူတို့ကိုထောက်ပြပြောဆိုနေတဲ့ဥစ္စာတွေရှိတယ်။သူတို့ချိုးဖောက်မှုတွေကိုပြန်ကြည့်လိုက်လို့ဆိုရင်ဒီလူသားချင်းမဆန်မဆာလာကျူးလွန်တဲ့ဥစ္စာဥပ္ပိုလ်ရင်ကြည့်လိုက်ရင်ဂျော်ရီလုံးချုပ်ကိုမီးရှို့တာလို့လူတွေကိုအဆုလိုက်အပြုတ်လိုက်တတ်တာလို့နောက်ပြီးတော့ကျွန်တော်တို့ဒီစံနာငင်းရတာစံနာကြရတဲ့လူတွေကိုနောက်ဘက်ကနေဝင်ပြီးကားနဲ့ဝင်တိုက်တာတော့တကယ်ဆိုးရွားတဲ့ဥစ္စာတွေပေါ့နော်အထူးသဖြင့်ဒီစစ်လေရင်တွေအသုံးပြုတဲ့ဟယ်လီကော်ပတာစီကိုအသုံးပြုပြီးတော့မတရားလူတွေပေါ်တပ်ဖြတ်နေတဲ့ဥစ္စာတွေဟာလုံလောက်မှဆိုးရွားလေးရှိတယ်ဒီလိုမျိုးဆိုးရွားလေးရှိတယ်ဆိုတဲ့ဥစ္စာတော့လည်းဘလို့ပဲသူတို့တွေဒီလိုမျိုးလူတွေကိုချောက်အောင်လုပ်နေပါစေပေါ့နော်ကျွန်တော်တို့ကြည်လူကြည်သားတွေနေနေနဲ့တန်းကြည့်လိုက်လေဆိုရင်လုံးခဲ့တဲ့တစ်နှစ်အတွင်းမှာလုံးဝမလျှော့သွားပဲနဲ့စွဲသက်တီအပြည့်နဲ့ပေါ့နော်ဆက်နိုင်တဲ့ဒီစေအာနာရှင်တွေကိုစန့်ကျင်နေတဲ့ဥစ္စာတောက်လျှောက်ဖြစ်ပါလိမ့်မယ်ဒါကြောင့်ပြည်သူတွေရဲ့စွဲလုံးမှရှိဖို့ပြည်သူတွေရဲ့ဆန္ဒပြင်းပြမှုဟာလုံးစွာမှပြန်ထန်နေတယ်လောကမှာအရှင်ရောက်နေတယ်ဆိုတဲ့ဥစ္စာကဒီတစ်နှစ်ပတ်လုံးကြည့်လိုက်တယ်ဆိုရင်လောကပေါ်နေတယ်ဆိုတဲ့ဥစ္စာတို့တွေ့ရမှာဖြစ်ပါတယ်ဒီလိုမျိုးလုပ်တဲ့ဥစ္စာတွေကိုလည်းကြည့်လိုက်ရင်တယ်ဆိုရင်လည်းကျွန်တော်တို့ခွင့်နေပြောရင်ကျွန်တော်တို့ရဲ့လူငယ်တွေပေါ့နော် generation C တွေရနေပြီးဥဆောင်ပြီးလုပ်ပြီးတော့ကျွန်တော်တို့လူတိုင်းလူတိုင်းကပါဝင်ပြီးတော့ဆောင်ရွက်နေတဲ့အတွက်ကြောင့်အားအရင်ကကောင်းနေတယ်အဲ့ဒီအားတရှိန်လေးတက်နေတယ်ဆိုတဲ့ဥစ္စာကဘယ်သူမှမြင်လို့မရဘူး။ဒါကြောင့်လည်းကျွန်တော်တို့ဒီလိုမျိုးတက်တက်ပတ်ပြေလာတဲ့အချိန်တိုင်းမှာဒီစစ်ကောင်စီအနေနဲ့လူမှားနိုင်ငံတကာမျက်နှာစာမှာမျက်နှာလည်းမရဘူး။လူမှားတို့ထိုးထောက်လို့မရစွာဖြစ်နေတယ်ပေါ့။ဒါကကျွန်တော်တို့ရဲ့ပြည်သူတွေရဲ့အင်အားပြည်သူတွေရဲ့စီလုံးညီညွတ်မှုပြည်သူတွေရဲ့စိတ်ဓာတ်ပြင်းပြမှုတွေကြောင့်ဒီလိုမျိုးဖြစ်နေဆိုတဲ့ဥစ္စာမျိုးတွေ့ရပါတယ်။ဒါကြောင့်ကျွန်တော်အခွင့်အရေးလုံးပေါ့နော်ကျွန်တော်တို့ပြည်တွင်ပြည်တွင်ပြည်ပမှာရှိတဲ့မြန်မာပြည်သူပြည်သားတွေအားလုံးပေါ့နော်ဟိုကျေးဇူးတင်ကြောင်းပေါ့နော်ကျွန်တော်တို့ဟိုပြောလို့ပါတယ်ပေါ့နော်ဒီပြည်သူများပေါ်မှာဖိနှိပ်တပ်ဖြန့်ညှဉ်းပန်းနေတဲ့ဒီတရားမဝင်စေအာနာရှင်ဖြုတ်ချနိုင်ရေးအတွက်ပြည်သူများအားလုံးညီညွတ်မှုနဲ့တူဆက်လက်တွန်းလှန်မယ်ဆိုပြီးတော့မှတာမန်ကြီးဦးကျော်မိုးထွန်းကမေကွန်တနစ်ပြည်မှာပြောခဲ့ပါတယ်ခင်ဗျအမေရိကန်ပြည်ထောင်စုနယူးယောက်မြို့မှာစေအာနာသိမ်းမှုတနစ်ပြည်ဆန့်ကျင်တဲ့တပိတ်လှုပ်ရှားမှုမှာတာမန်ကြီးကယခုကဲ့သို့မေကွန်ပြောဆိုလိုက်ခြင်းပဲဖြစ်ပါတယ်ခင်ဗျမန္တလေးမှာဒီနေ့ဖေဖော်ဝါရီလတရနေ့မှာစေအာနာသိမ်းမှုတနစ်ပြည်ပြည်သူနဲ့အတူနောက်စန့်ကျင်ဘက်မှာဘဲကောင်နေရဲလဲစားသားတွေကိုကိုင်ဆောင်ပြီးတော့မှကြီးတက်ဆန္ဒပြပါတယ်။မန္တလေးတပိတ်အင်အားမှစစ်အာဏာရှင်တိမ်မှုတနည်းပြမှာပြည်သူနဲ့စန့်ကျင်ဘက်ဘဲကောင်နေရဲလဲစားသားတွေကိုကိုင်ဆောင်ပြီးတော့မှယင်းနေ့ဖေဖော်ဝါရီလတရက်နေ့ယင်းနေ့မနက်မှာဆန္ဒဆက်လက်ပြီးတော့ပြပါတယ်။အမေရိကန်နယူးယောက်မှာမြန်မာတရားမဝင်စစ်တပ်ရဲ့အာဏာသိမ်းမှုတနည်းပြစန့်ကျင်တဲ့တပိတ်ကိုပြုလုပ်ပါတယ်။အမေရိကန်နယူးယောက်မှာ
မြန်မာတရားမဝင်စစ်တပ်ရဲ့အာဏာသိမ်းမှုတင်းနဲ့ပြည့်စန့်ကျင်တဲ့တပိတ်ကိုပြည်ပမှာရောက်နေတဲ့မြန်မာနိုင်ငံသား300ကျော်ကနေဒီမှာပြည်လုပ်ပါတယ်။တရားမဝင်အကြမ်းစစ်ကောင်စီရဲ့မအောင်မြင်တဲ့အာဏာသိမ်းမှုတင်းနဲ့ပြည့်စစ်မိဆာတွေကိုဆက်လက်ပြီးမှကန့်ကွက်စန့်ကျင်ရှုတ်ချပွဲကိုဇန်နဝါရီလ31ရက်မြန်မာစံတော်ဖေဖော်ဝါရီလ1ရက်အမေရိကန်နိုင်ငံနယူးယောက်မြို့တိုင်းစခွဲမှာည9နာရီမှ6နာရီအထိမှာ NYCBC ကနေပြီးမှဦးစီးပြီးမှကျင်းပပါတယ်ခင်ဗျာ။နယူးယောက်မှာရှိနေတဲ့မြန်မာပြည်ပွားတိုင်းရင်သားမောင်နှမတွေလူဦးရေ300ကျော်ဟာတိုင်းစခွဲမှာအနက်ရောင်ဝစ်စင်တွေဝစ်စင်ပြီးမှတရားဝင်စစ်ကောက်စီကိုဆန့်လက်ပြီးမှဆန္ဒပြစန့်ကျင်ကြပါတယ်။မန္တလေးရန်ကုန်နဲ့မန္တလေးမှာပေါ့နော်ဒီနေ့ဖေဖော်ဝါရီလ1ရက်နေ့မှာမအောင်မြင်သောအာဏာသိမ်းမှုတစ်နှစ်ပြည့်အဖြစ်စစ်တပ်စန့်ကျင်ရေးပိုစတာများချိတ်ဆွဲထားပါတယ်။ရန်ကုန်နဲ့မန္တလေးမှာမအောင်မြင်သောစစ်အာဏာသိမ်းမှုတစ်နှစ်ပြည့်အဖြစ်စစ်တပ်စန့်ကျင်ပိုစတာတွေကိုယနေ့မနက်အစောကြီးမှချိတ်ဆွဲထားပါတယ်။ရန်ကုန်တိုင်းလွှတ်တော်ရှိ Viva Revolution Long Live Revolution တော်လှန်ရေးအစွန့်ရှိပါစေဆိုတဲ့စစ်အာဏာရှင်စန့်ကျင်ပိုစတာတွေကိုရန်ကုန်လူလူတပိတ်မှရှိနေတဲ့လူငယ်တွေကချိတ်ဆွဲထားပါတယ်ခင်ဗျာ။အလားတူပဲရန်ကုန်နဲ့မန္တလေးမြို့တချို့နေရာတွေမှာလည်းစစ်အာဏာရှင်စန့်ကျင်ပိုစတာတွေစာရွက်စာတမ်းတွေချိတ်ဆွဲဖြန့်ကျဲဝင်ကားတာတွေကိုလှုပ်ဆောင်ထားပါလေ။ရန်ကုန်မှာစစ်အာဏာရှင်အာဏာသိမ်းမှုတစ်နှစ်ပြည့်စန့်ကျင်တဲ့စီးနီတပိတ်ပတ်ဖြန်ပြီးတော့မှကြီးတဲ့တပိတ်မှောက်မှုတွေဆက်လက်ပြီးကျွန်တော်ပြုလုပ်ပါရစေ။ရန်ကုန်မှာစစ်အာဏာသိမ်းမှုတစ်နှစ်ပြည့်ပါတယ်။ယနေ့နေ့နောက်ပိုင်းမှာ GSC လူငယ်တပိတ်ကော်မတီတွေကဆောင်ရွက်ကြပါရခင်ဗျာ။နောက်ပြီးတော့ဒီအာဏာသိမ်းတစ်နှစ်ပြည့်မှာ GSC ပါဝင်တဲ့ကြီးမြင့်တိုင်းလူငယ်များတပိတ်ကော်မတီနဲ့တမကများတပိတ်ကော်မတီများအဖွဲ့အစည်းများပူးပေါင်းပြီးတော့နေရက်သွေးရဲရင်လို့ရန်သူမင်းရှိချီတက်ခဲ့ပြီဆိုတဲ့ပိုစတာကိုင်းဆွဲပြီးပျောက်ကြားတပိတ်ပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာပျောက်ကြားတပိတ်မှာကတော့နေရက်သွေးရက်တရပတ်လှူရှောင်းမှုအဖြစ်စီးနီများပတ်ဖြန့်ပြီးစစ်အာဏာရှင်စန့်ကျင်ဒီစာရွက်နီများကိုဖြန့်ကျင်းနိုင်ခဲ့ပါတယ်ရန်ကုန်မှာစစ်အာဏာသိမ်းမှုစန့်ကျင်ရေးအာဏာပိုင်တပိတ်စစ်ကြောင်းဖြစ်ပါတယ်ခင်ဗျာ။ဟူကြားခဲ့ရတဲ့အတန်ကတော့ရန်ကုန်မှာဒီနေ့မနက်အစောကြီးပဲအာယုံဦးတပိတ်ပြုလုပ်ပါတယ်ခင်ဗျာ။ကျွန်တော်တို့စွမ်းနာတရင်လေးတပုတ်ကိုကျွန်တော်ဖြတ်ခထားခဲ့တယ်အဲ့ဒါလေးကိုကျွန်တော်ပြန်ဆက်မယ်။အဲ့တော့တရားမဝင်အာဏာသိမ်းမှုအောက်မှာနေထိုင်နေရတဲ့မြန်မာပြည်သူပြည်သားတွေကိုမေ့မထားပါဘူးဆိုပြီးတော့မှအမေရိကန်သမ္မတကနေပြန်ပြောဆိုလိုက်ပါတယ်။ဒီမိုကရေစီပြန်မသွားလို့ရှိရင်တော့ဒီတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်နဲ့နောက်လိုက်တွေကိုဆက်ပြီးတော့မှတန်ခတ်အရေးယူသွားမှာဖြစ်ပါတယ်။အကြမ်းစစ်ကောင်စီမရောက်နိုင်တဲ့စစ်တပ်ရဲ့အာဏာသိမ်းမှုလက်အောက်မှာနေထိုင်နေရတဲ့မြန်မာပြည်သူတွေကိုမေ့လျော့ထားခြင်းမရှိဘူးဆိုတဲ့အကြောင်းအမေရိကန်သမ္မတဂျိုးဘိုင်တန်ကနေပြီးတော့မှမြန်မာစစ်တပ်ရဲ့အာဏာသိမ်းမှုတစ်နှစ်ပြည့်အချိန်မှာမေခွန်းတရက်ကိုတရားဝင်ထုတ်ပြန်ပြောကြားလိုက်ပါတယ်ခင်ဗျာ။အဲ့ဒီမိကုံးမှာအမေရိကန်သမ္မတကဒီတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်ရဲ့အာဏာသိမ်းမှုယူခြင်းနဲ့အရသာပြည်သူတွေကိုတိုက်ခတ်ခြင်းတွေအတွက်တာဝန်ရှိတဲ့သူတွေအားလုံးတာဝန်ယူမှုတာဝန်ခံမှုရှိစေရေးပြန်ပြောမယ်အဲ့ဒီစကားလုံးတာဝန်ခံမှုတာဝန်ယူမှုရှိစေရေးအတွက်အာဆီယံဒေသအတွင်းအပါအဝင်မိမိတို့မိဘများမားမိတ်များနဲ့အတူအနီးကပ်ဆောင်ရွက်လက်ရှိရဲဆိုတဲ့အကြောင်းထုတ်ပြန်ပြောဆိုပါရခင်ဗျာစစ်အာဏာရှင်အဲ့တော့အမေရိကန်ကသူကတတ်မှတ်လိုက်ပြီပေါ့နော်သူတို့ဒီကဒီလိုလုပ်တယ်ဒီလိုအကြမ်းဖက်တွေလုပ်တယ်ဆိုတော့ကိုအာဆီယံကလည်းပြောပြထားပြီဆိုတော့ဘလို့မှဒီအကြမ်းဖက်စစ်ကောင်စီတွေနဲ့ပတ်သက်ပြီးတော့မှသူတို့ကိုအာဆီယံကလည်းမကဲနိုင်တော့အာဆီယံမှာရှိနေတဲ့အကြမ်းဖက်စစ်ကောင်စီနဲ့မိဘကောင်တွေဘလို့မှကဲလို့မရအဲ့ဒါစိတ်ချပါနော်အာဆီယံနဲ့ပတ်သက်တဲ့လာရဟာတွေသူတို့ကဂျင်းဆိုင်ဝါရီတော့လာလိမ့်မယ်တတိထားပါအကြမ်းဖက်စစ်ကောင်စီတွေဘက်ကဆိုင်ဝါရီတော့လာလိမ့်မယ်အဲ့ဒါတွေကိုကျွန်တော်တို့ပြည်သူပြည်သားတွေအားလုံးကတတိထားပါနော်စစ်အာဏာရှင်အဖွဲ့အစည်းကလက်ရှိရှောင်လန်းနေတဲ့လမ်းကြောင်းကိုနောက်ပြန်လှည့်ရမှာဖြစ်ပါတယ်။နောက်ပြီးတော့မှနိုင်ငံတော်အတိုင်းအမြပုဂ္ဂိုလ်တောင်ဆန်းစုကြည်နဲ့ဥဝင်းမြင့်အပါဝင်အခြားဒီမိုကရေစီနိကြရွေးကောက်တင်မြှောက်ထားတဲ့ခေါင်းဆောင်တွေ၊ဒရင်ထောက်တွေ၊နောက်ပြီးတော့အရက်ပတ်အဖွဲ့အစည်းခေါင်းဆောင်တွေ၊တက်ကြွလူငယ်များနဲ့နိုင်ငံခြားသားများစတဲ့တရားမဝင်ဖန်စီထိန်းနေထားတဲ့သူတွေအားလုံးကိုတရားဝင်ပြန်လုပ်ပေးရမယ်။နောက်ပြီးတော့မှဒီတရားမဝင်အကြမ်းစစ်ကောင်စီစစ်တပ်နဲ့ထောက်ခံသူတွေဒဏ်ခတ်အရေးယူတွေကိုတော့ဒီနားလေးမှာအရန်ကိုပြင်းထန်တယ်နော်တရားမဝင်အကြမ်းဖက်စစ်ကောင်စီကိုထောက်ခံတဲ့သူတွေကိုဒဏ်ခတ်အရေးယူမှုလို့ဟောပါအဲ့တော့ဘူးမသိဘာမသိပဲနဲ့အကြမ်းဖက်စစ်ကောင်စီကိုထောက်ခံကြောင်ဆန္ဒပြကြတဲ့ကောင်တွေခင်ဗျားတို့လည်းချော်ခံမယ်နော်ဘာကြောင့်လဲဆိုမှတ်တမ်းတွေတောက်လျှောက်သွားနေတာအဲ့တော့အကြမ်းဖက်စစ်ကောင်စီကိုထောက်ခံတဲ့ကောင်တွေဘယ်ကောင်တွေရှိနေလဲဆိုတော့ကိုကဘာကတောက်ထောက်လိုက်နေပြီကဘာထောက်လိုက်ရင်အဖွဲပေါ့နော်ဒါပြောရမယ်ဆိုကဘာထောက်လိုက်ရင်အဖွဲလို့ပဲကျွန်တော်တို့ဒါပြောလို့ရနေပြီအဲ့တော့
အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးထောက်ခံမှုတွေအားလုံးကမ္ဘာထောက်နိုင်ရေးအဖွဲ့တွေကတောက်လျှောက်လိုက်နေပြီပြောချင်တာကသူတို့ရဲ့နေချင်းထိုင်ချင်းသွားချင်းလာချင်းဘယ်အဖွဲ့စည်းနဲ့ဒီကောင်တွေဘာတွေလုပ်တယ်ဘယ်လိုမျိုးချင်းတဲ့ဟုတ်လုပ်လဲဆိုတော့ကမ္ဘာထောက်နိုင်ရေးအဖွဲ့တွေကတော့ကျွန်တော်ထင်တယ်လို့ပြောရမယ်ဆိုရင်မြန်မာနိုင်ငံထဲမှာနေရာအနှံ့မှာရောက်နေလောက်ပြီလို့ကျွန်တော်ထင်တယ်ရင်ခုန်သွားလာဘာကြောင့်လဲဆိုတော့စကလုံးအတုံးအနှုံးတွေကိုကျွန်တော်တို့ကြည့်လိုက်လို့ရှိရင်စကလုံးအတုံးအနှုံးတွေကိုကျွန်တော်တို့ကြည့်လိုက်လို့ရှိရင်ကမ္ဘာထောက်နိုင်ရေးအဖွဲ့အစည်းတွေတော်တော်များများမြန်မာနိုင်ငံအနှံ့ဒေသနဲ့ကိုရှိနေပြီလို့ကျွန်တော်အနေနဲ့သုံးသပ်လို့ရတယ်ပြောလို့တော့ရမှာမဟုတ်ဖရဲသီးထဲမှာတော့မှရှိရှိနေမှာပြောလို့မရဘူးเนาะအဲ့တော့ယူသွားလိမ့်မယ်အမ်တဖြည်းဖြည်းတဖြည်းဖြည်းနဲ့အကြမ်းဖက်စစ်ကောင်စီခောက်သွားလိမ့်မယ်လုံးဝခောက်သွားလိမ့်မယ်ဘာလို့ဆိုဒီတချို့တော့နိုင်ငံရေးပညာတွေကမြင့်နေလीเนาะတချို့တော့တက်ကနစ်တွေကမြင့်နေဆွနာပြောသလိုပါသူတို့ရဲ့အတွင်းထဲကအတွင်းထဲမှာတော့မှရှိနိုင်တယ်လို့ကျွန်တော်ပြောလိုက်တယ်သူရဲ့အတွင်းထဲမှာတော့မှရှိနိုင်တယ်လို့ပြောလိုက်တာတော့နာကပါပဲအဲ့တော့စစ်တပ်နဲ့သူတို့ကိုထောက်ခံတဲ့သူတွေအားလုံးကိုတန်ခတ်အရေးယူမှုကိုဆက်လက်ပြီးတော့မှပြုလုပ်သွားမယ်တဲ့เนาะအဲ့ဒါမိမိတို့ကဆက်လက်ပြီးတော့မှပြုလုပ်သွားမယ်လို့သိရပါတယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်မိကွန်းအပြည့်စုံကိုဆက်ပြီးပြောပြမယ်အမေရိကန်သမ္မတဂျိုးဘိုင်ဒန်ကမြန်မာအရေးမိကွန်းပြောထားတာရှိတယ်လွန်ခဲ့တဲ့တနေ့ကတရားမဝင်အကြမ်းဖက်စစ်ကောင်စီကမြန်မာပြည်သူတွေရဲ့ဆန္ဒကိုပိတ်ပင်ဟန်တာပြီးတော့မှဒီမိုကရေစီနီးကျတင်းမြောက်ထားတဲ့အစိုးရကိုဖျောက်ချပြီးအာနာသိမ့်ရတယ်မဲရီပါလာမပြောနဲ့အာနာသိမ့်ရတယ်ဖြုတ်ဖြားတယ်နော်အမေရိကန်ပြောပြီဆိုရင် तू ကတိကျလို့ပြောတာအမေရိကန်စကားပြောပြီဆိုရင်တိကျလို့ပြောတာတေချာလို့ပြောတာချင်းမရှိဘူး तू ကအမေရိကန်တဘာဝပဲအဖြူရောင်းမဲ့သွားတယ် तू ကပြီးတော့အမေရိကန်ပြည်သူလူထုပေါ်မှာ तू ကကြည့်ပြီးသွားတာချင်းလည်းမရှိဘူးအတက်လည်းမရှိဘူးနော်ခင်ဗျားတို့အကြမ်းမဆစ်ကောင်စီလို့ရုံမှမှုလည်း तू ကမရှိဘူးဒါအမှန်တိုင်းပြောတာမနာလိုရင်တော့မတက်နိုင်ဘူးလीနော်ဒါကျွန်တော်တို့ကအမေရိကန်ကောင်းကက်ကိုဒီလိုတော့ပြောရမယ်။ तू ကဒီအတိုင်းပဲပြောတာ။ဟုတ်ပြီလား။အဲ့ဒီအချိန်လွန်ခဲ့တဲ့တနေ့ကနေပြီးမှဒီအကြမ်းမဆစ်အာဏာရှင်ကပြည်သူတင်မြောက်ထားတဲ့အစိုးရကိုအာဏာသိမ်းခဲ့တယ်။အဲ့ဒီအချိန်နေစပြီးဆင်အာဏာရှင်အဖွဲ့စည်းကကလေးငယ်များအပါဝင်ကလေးငယ်များအပါဝင်အရက်သားပြည်သူလူထုပေါ်မရည်မတွက်နိုင်တဲ့ရက်ဆက်ကြမ်းကြုတ်တဲ့လုပ်ရက်တင်ပေါ့။နှုတ်ပြထုတ်ဖို့မရနိုင်တဲ့အကြံဖတ်မှုတွေကိုကျွလုံခဲ့တယ်ပြောချင်တာတတ်ဖြတ်ခဲ့တယ်ပေါ့ပြောချင်တာတတ်ဖြတ်ခဲ့အဲ့တော့လူပေါင်း1500ကျော်တတ်ဖြတ်ခံရပါတယ်ထောက်ပေါင်းများစွာတို့ကမတရားဖန်ဆီးထိန်းသိမ်းခြင်းတို့မဟုတ်ဟန်ပြတရားစီရင်မှုများဖြစ်ဟန်ပြတရားစီရင်မှုများဖြစ်ကျွန်တော်ပြောချင်တာအဲ့ဒါပဲအဲ့တော့တချို့တော့တရားစီရင်ခြင်းတွေကိုအုံတော့တဲ့တိတ်မထင်နဲ့ဟန်ပြတရားစီရင်ခြင်းဟန်ပြတရားစီရင်ခြင်းတတိထားပါဟန်ပြတရားစီရင်ခြင်းနည်းနည်းတချို့တော့တရားစီရင်ခြင်းကပြည်သူလူထုကိုထိတ်လန့်သွားအောင်ပြည်သူလူထုကိုတူးတက်သွားအောင်ပြည်သူလူထုကိုအကြောက်တရားတွေဝင်သွားအောင်ပြည်သူလူထုကိုပို့ပြီးတော့မှထမင်းမစားနိုင်အောင်ပြည်သူလူထုကိုမအိပ်နိုင်အောင်အဲ့လိုမျိုးလေးလှုပ်တက်တဲ့ဟန်ပြတရားစီရင်ခြင်းနဲ့အကြမ်းဖက်စစ်ကောင်စီလှုပ်တယ်ဒါမှသူတို့ကတရားမဝင်ဘူးဆိုတာကိုတော့ကျွန်တော်ပြည်သူလူထုမှတ်ထားပါနော်တရားမဝင်ဘူးဟန်ပြတရားစင်မှုများဖြင့်ပြစ်ဒဏ်ချမှတ်ခြင်းတို့ကိုခံခဲ့ရပါတယ်။ဟန်ပြတရားစင်ခြင်းဆိုတာကအခုအကြမ်းဖက်စစ်ကောင်စီတရားစင်နေတဲ့ဟာတွေအလုံးကအစ်စ်မဟုတ်ဘူး။ဂျင်းနေဆိုတာကိုပြောခြင်းတာ။ဂျင်းနေဂျင်းကျွေးတာပေါ့။အခုအမေစုတို့တရားစင်ပြတယ်ဒါတွေကဂျင်းနေပဲ။အာဝေါ်ကီတိုကီကိစ္စနဲ့ပတ်တရားဆွဲလိုက်။ဟိုကိစ္စဒီကိစ္စနဲ့ပတ်တရားဆွဲလိုက်။မပြီးပြတ်သေးတဲ့အစိုးရလေးအနိုင်ရတဲ့အစိုးရလေးမပြီးပြတ်သေးတဲ့အစိုးရအနိုင်ရတဲ့အစိုးရအဲ့သူကတော်ပြီးတော့တရားစွဲနေတယ်ယူနေလားမသိဘူးဒီစစ်ကောင်စီအဖွဲ့ကနိုင်ငံကြီးရတော့အဲ့လိုပဲအနယ်ချင်းနဲ့ကိုကျွန်တော်ပြောမှာပဲအုံတော့ဒီထဲမှာပြေရောသွားနေမှာမဟုတ်လို့ရှိရင်တော့ဒီအကြမ်းမဆစ်ကောင်စီရဲ့ဂျင်းအတက်ကျွေးမှုတွေအောက်မှာကျွန်တော်တို့တွေကအများကြီးခံနေရလိမ့်မယ်နော်အဲ့တော့အဂရီလိုက်စားမှုတွေမှာလည်းတဲ့အကြီးအကျယ်ဖြစ်ပွားလဲရှိပြီးပြည်တွင်းပဏိပခါကလည်းစိုးတဲ့ဆိုးလာပါတယ်အဲ့တော့စစ်အာဏာရှင်အဖွဲ့အစည်းရဲ့ခေါင်းဆောင်ပိုင်းနဲ့သူတို့ရဲ့နောက်လိုက်တွေဖန်တီးခဲ့တဲ့အလဲလဲအပြူပြူချင်းဒီအမျက်ထုတ်ရင်ကြိုးစားနေပါပြောချင်တာဒီကောင်တွေအားလုံးကနိုင်ငံကြီးအမျက်တောင်းချောက်သူတို့ကထုတ်နေတာပဲသူတို့ရဲ့အာဏာသိမ်းမှုကမြန်မာနိုင်ငံတော်ဝန်ကြီးမားတဲ့ဆင်းရဲဒုက္ခတွေကိုဖြစ်ပေါ်စေတဲ့အကျိုးရလက်ကစားအမေရိကန်ထောက်ပြထားလိုက်တယ်ဒေတာတွေတည်ငြိမ်အေးချမ်းသာယာမှုကိုလည်းထိခိုက်စေပါတယ်အမေရိကန်ပြောပြီးဆိုအဲ့နဲ့ဂျင်းနဲ့ကြက်တိတိကျပြောလာပြီဘာကြောင့်လဲဆိုတော့သူတို့ကသူတို့ရဲ့လူရှိတယ်သူတို့ရဲ့ထောင်နိုင်ရှိတယ်သူတို့ရဲ့စနစ်တွေရှိတယ်သူတို့ရဲ့တက်ကနစ်တွေရှိတယ်ပညာတတ်တွေသွားရှင်းလို့တော့မရဘူးเนาะပညာတတ်တွေဟာနိုင်ငံကြီးမှာသူတို့ဒါသူတို့ရဲ့နီးလန်းနေရှိမှာပေါ့เนาะ
အမြန်မာနိုင်ငံတဝမ်းမှာတန်းနဲ့ကြီးတဲ့ပြည်သူတွေကအသက်ကယ်ဆယ်ရေးအကူအညီများအကြီးကျယ်လိုအပ်လျက်ရှိပါတယ်။ဒီတရားဝင်အကြမ်းဖက်ဆက်အာဏာရှင်အဖွဲ့ကလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီပေးအပ်ခြင်းကိုဟန်တာပိတ်ပင်ပြီးအကူအညီပေးရဝန်ထမ်းတွေကိုလည်းတိုက်ခိုက်ခဲ့ပါတယ်ခင်ဗျာ။လက်မှတ်ခံနိုင်စရာလုပ်ရက်တွေကိုမိမိတို့ရှုံချပါတယ်။အာဏာသိမ်းယူခြင်းနဲ့အရသာပြည်သူတွေကိုတိုက်ခိုက်ခြင်းတို့ကိုအတွက်တာဝန်ရှိသူတွေအားလုံးကိုတာဝန်ယူမှုတာဝန်ခံမှုရှိစေရေးအတွက်အာဆီယံဒေသအတွင်းအပါအဝင်မိမိတို့မိဖက်များမဟာမိတ်များအတူအနိကဆောင်ရဲလည်းရှိပါတယ်ခင်ဗျာစစ်အာဏာရှင်အဖွဲ့အစည်းကလက်ရှိရှောင်းလန်းလည်းရှိတဲ့လမ်းကြောင်းကိုနောက်ပြန်လှည့်ရမယ်လှည့်ရမှာဖြစ်ပါတယ်နောက်ပြီးတော့မှနိုင်ငံတော်အတိုင်းအမြံပုဂ္ဂိုလ်ဒေါအောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်အပါအဝင်အခြားဒီမိုကရေစီနီးကြရွေးကောက်တင်မြောက်ထားတဲ့ခေါင်းဆောင်များတရင်တောင်များအရက်ဘတ်အဖွဲ့အစည်းခေါင်းဆောင်တွေတက်ကြွလှုပ်ရှားသူများနဲ့နိုင်ငံခြားသားများအရာမဝင်ဖန်စီထားတဲ့သူတွေအားလုံးကိုပြန်လုပ်ပေးရမှာဖြစ်ပါတယ်။လူသားချင်းစာနာထောက်ထားမှုကူညီပေးအပ်နေတဲ့အဖွဲ့အစည်းများဝန်ထမ်းများအတားအဆီးမရှိအကူအညီပေးအပ်ခွင့်ကိုပြုရမှာဖြစ်ပါတယ်။တရားဝင်စစ်အာဏာရှင်ဟာမြန်မာနိုင်ငံကိုဒီမိုကရေစီလမ်းကြောင်းပေါ်ကိုပြန်လည်ရောက်ရှိစေရေးအတွက်တက်ဆိုင်သူများအားလုံးနဲ့တိတိယယောက်အပြန်နဲ့ဆွေးနွေးမှုကိုအလင့်အမြန်လှုပ်ဆောင်ရမှာဖြစ်ပါတယ်။ဒီတရားဝင်စစ်အာဏာရှင်ဟာမြန်မာပြည်သူများရဲ့ဒီမိုကရေစီနီးကြဖော်ထုတ်ပြောဆိုတဲ့အသံတွေကိုဆက်လက်ပိတ်ပင်တားဆီးနေမည်ဆိုလင်းအကြမ်းမစစ်ကောင်စီကိုထောက်ခံသူတွေအားလုံးကိုတန်ခတ်အရေးကြီးမယ်။မိမိတို့ဆက်လက်လှုပ်ဆောင်သွားမယ်။အကြမ်းမစစ်ကောင်စီကိုထောက်ခံတဲ့အဖွဲ့အစည်းအားလုံးကိုအရေးကြီးမယ်။အခုလမ်းမပေါ်မှာမင်းတို့ဒီနေ့စစ်တပ်ကိုထောက်ခံကြအောင်လမ်းမပေါ်မှာထွက်ရဲတဲ့ကောင်ထွက်အဲ့ဒီကောင်တွေအားလုံးလည်းအရေးယူခံမယ်။အကုန်လုံးကြုံတိမ်ကြုံခံမှာပဲ။ဟုတ်တယ်အရေးယူခံမယ်။အဲ့တော့စစ်အာဏာရှင်ဒီမြန်မာပြည်သူလူထုရဲ့ဒီမိုကရေစီနီးကြဖော်ထုတ်ပြောဆိုအတိုင်းများကိုဆက်လက်ပိတ်ပင်တားဆီးနေမည်ဆိုလင်းနဲ့မင်းတို့ထောက်ခံတဲ့အဖွဲ့အစည်းတွေအားလုံးကိုအရေးကြီးမယ်မြန်မာပြည်သူပြည်သားတွေရဲ့ကြိုးပမ်းအားထုတ်မှုများကိုမိမိတို့မေ့လျော့ထားခြင်းမရှိဘူးဆိုတဲ့အကြောင်းအတိပေးအပ်ပါတယ်ပြောချင်တာကမြန်မာနိုင်ငံကြီးကမြန်မာပြည်သူလူထုနဲ့ပဲဆိုင်တယ်မြန်မာပြည်သူလူထုနဲ့ပဲအဆုံးသတ်မယ်မြန်မာပြည်သူလူထုရဲ့ဆုံးဖြတ်ချက်နဲ့ပဲဆိုင်တယ်မြန်မာပြည်သူလူထုရဲ့စိတ်ထားနဲ့ပဲဆိုင်တယ်နိုင်ငံမှာဒီမိုကရေစီနဲ့တရားဥပဒေစိုးမိုးရေးကိုစောင့်ကြည့်နိုင်ရန်မဆုံးမနစ်ကြိုးစားအားထုတ်လက်ရှိတဲ့မြန်မာနိုင်ငံသားတွေအားလုံးမိမိတို့ဆက်လက်အားပေးထောက်ခံသွားမယ်။ကဲအကြမ်းမဆက်ကောင်စီခမရမာယူရဲဆက်ပြီးတော့မှ2020နှစ်မှာမာယူရဲဆက်ပြီးတော့ယူမလာ။တိုင်းပြည်တစ်နှစ်ပြက်စီးခဲ့ပြီ။တိုင်းပြည်တစ်နှစ်ဆုတ်ပြက်ခဲ့ပြီ။တိုင်းပြည်တစ်နှစ်အထိနာခဲ့ပြီ။ခမရတို့အခုအနောက်တက်6လတဲ့လုံမျိုးဘာဖြစ်တယ်ညာဖြစ်တယ်။ခမရတို့တော့ပဲခမရတို့ပူစားမှာ။ကျုပ်တို့ပြည်သူလူထုအားလုံးတော့မပူနဲ့။နိုင်ငံအတွက်မပူနဲ့။မြန်မာနိုင်ငံကိုမြန်မာပြည်သူလူထုကကြီးစုနိုင်တယ်၊စောင်းရှောင်းနိုင်တယ်၊ထိန်းသိမ်းနိုင်တယ်၊ကာကွယ်နိုင်တယ်။မြန်မာပြည်သူပြည်သားအချင်းချင်းသွေးစည်းတဲ့ညီညွတ်တယ်အခုခမရတို့အစည်းအဝေးလုပ်တာခမရတို့အတော့ပဲဖြစ်တယ်ခမရတို့လူတွေအတော့ပဲဖြစ်တယ်ခမရတို့လူတွေကိုလွတ်ရုံးနိုင်အောင်ခမရတို့အစည်းအဝေးထိုင်ကြတယ်ခမရတို့လူအချင်းချင်းဒါပေမဲ့ရုံးနိုင်မလားမထင်စိတ်ကောင်းကိုချိတ်ပြီးတော့မှခွေးသားရောင်းတဲ့အဖွဲ့တွေဒီမိုကရေစီဆိုပြီးတဖွာဖွာပြောနေတော့ညာလဲပဲစစ်အာဏာရှင်ဖက်စစ်အယုဒ္ဓမာအာဏာယူမရောလိုက်ခမရတို့ရအဲ့ဒီအတိုင်းပါပဲအဲ့တော့ဒီနေ့မှဆိုလို့ရှိရင်ကျွန်တော်တို့ဒါတော်တော်များများကတော့ပဋ္ဌာန်းရွတ်တာတွေလုပ်နေပါပြီနောက်အမြဝေတာတွေလုပ်နေပါပြီနောက်ပြောမှဒီအကြမ်းမဆက်ကောင်စီနဲ့ပတ်သက်ပြီးတော့မှအမြဝေတဲ့ဟာတွေလုပ်နေပါတယ်အဲ့တော့ဟိုဒီအကြမ်းမဆက်ကောင်စီရဲ့နောက်ဆုံးတော့အချိန်ပါပဲကဲ Silent Street ကျွန်တော်တို့ဆက်ပြီးတော့မှသွားမယ်အဲ့တော့ဒေါ်စင်မအောင်ကပြောထားပါတယ်နီနာနဲ့အောင်ပွဲအကြောင်းလက်နက်ကင်တာကနီနာဖြစ်တယ်အောင်ပွဲမဟုတ်သေးဘူးဆိုလို့ချင်းကမအားလာကိုဖြုတ်ချတာအောင်ပွဲပဲအဆုံးထိသွားမှာဖြစ်ပါတယ်ကဲမအားလာကိုဖြုတ်ချတာကအောင်ပွဲပဲမရရအောင်ကိုသူတို့ကိုဒါဆက်ပြီးတော်လန်သွားမယ်ပွဲဖြစ်ပါတယ်အားလုံးကဒီနေ့ black day ပေါ့နော် black day ဆိုတော့ black lady အားလုံး profile ကြီးချိန်ကြကြပါအဲ့ဒါလေးကိုလည်းဆက်ပြီးတော့ဆောင်းအွန်လိုက်ပါတယ်မနက်၈နာရီတော့မထိုးသေးပါဘူးရန်ကုန်တမြို့လုံးနေရအနှံ့အပြားတိတ်ဆိတ်သွားပါလေတော်တော်များများတိတ်ဆိတ်ပါလေရန်ကုန်ကျေးဇူးတင်ပါတယ်ခင်ဗျာရန်ကုန်မြို့တော်တော်များများနေရအနှံ့အပြားတော်တော်များများတိတ်ဆိတ်သွားပါလေခင်ဗျာကဲကျေးဇူးတင်ပါတယ်ရန်ကုန်မြို့ရဲ့တိတ်ဆိတ်ခြင်းတွေကဘယ်လိုမျိုးတွေလဲဆိုတော့ကိုမိုက်ဒေးပါတင်ပြထားမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာရီတော်ပုံဆက်ရအောင်ရမယ်